Happy New Year. Happy New Year. This is a pure, no? Pure, come on, no? Go home, pure. Okay, praise the Lord. Toshi, what do pure? Pure. When the wedding anniversary was so what do I change me out? I thought she a dope one. Tell the container. Come what a year. Tell the container. Below my 2 tank lumia. That's you know, you know, trip eating. To the who soon do you get a bunch of no? Hallelujah. So the Chida de Cairo, no? Then you leave a lipian yet. Okay. Fiat can choose Chimone. Take your sheet. You have to go to what you do, how we know? So, young people going to go, no? So, birthday, no? Wedding anniversary, Yambo. The winner, no? The winner. Nanny, Pure what is that, no? By Fiat can choose Chimone. You should have to let to be. I choose it to my no? Yes, you get I can't pay Bazi. Okay, so, routine. You know, no? Diga Chanjagaro, tomorrow Tishi, no? Come, thou Holy Spirit, no? Tomorrow Tishigaro. To the Machidole, the go kind of dog, huh? I know. You should must I Europe, you should marry me, just and I the Pijali, how no? Rachel Yomar Zakanji, Sunday, how no? A neighbor, how no? Saint Lo, you be both on Pyongyang Jin, Shijalo, no? Come thou, Holy Spirit, renew our mind and transform us, no? Transform us. I'm sorry, Yoma also can ye shit and get those geo, no? Yoma shit those. To Payam. Yoma shit those. Do you Yoma shit, don't say. Okay. Todo, Quakan Domudo, Tudogo, Kodomu eat. Kodomudo, Tudogole, Chamayanai, Tizidomu eat. Todo, Tizidomudo, Tudogole, Chimia Domu eat. Abuna? What about Shabale? Quakan? Mata, no? La predestination, no? English. Predestination. The natural predestinations are Nalia Kedaya, no? A young area, Bible, Piatkin Chizo Chimane, or the Winner John will let come on. Nelly, no? Nelly, Miai Mudidon. Nelly, Miendalaria, no? Peter Kama. What can Madame do, Balule? Call, no? Cordara do go, do what? Piama say, no? Piama say, don't get to go balule. Shimmy out there, no? Glorify. The Quaker Madajins, how no? General Pia Pansine, Luda Yosi Dango. Pansine Chinga Sabido to what? Predestined Lutari. How no? Bisa. No, no. Bisa. Malu Pansina Sosu. No? Bisa. Bisa. Chon Bina Chura Pelegi. No? A time she do. I met the Hangaro. Pia can do it. No? Could be the thought that she know. I do the dance. Oh, no? Be a Piaking. Bisa County. A thousand you go when you go to that. More to like that. I don't be Zanga. Who little like who only told the Tala. No, Tala. Okay? That when I did there with you tell it. Piate, no? Bisante Mogno. The young glitch Nalia, much testing Dali. Go Teneco Mogno, that's on Loma 3 Tavulu. Oh, no? The Piapi. So, any day, Piaking could be sent with the long quicker Madare. No? Penny bear chain, Becala, no? Ma. Oh no, Babanya, Bapinya Shimle, professional Lomle, oh no,
ဘယ်မိမနဲ့ရမလဲသားသမီးဘယ်နှစ်ယောက်ရှိမလဲစသည်အဖြစ်မို့လဲအကုန်လုံးဟိုနောက်ဆုံးသိတဲ့အထိသူကခွက်ခံလာတာဟုတ်လားအဲ့တော့ဘုရားသခင်ကြံစီတဲ့အကြံစီနဲ့ဘုရားသခင်တယောက်ချင်းစီအတွက်ကျွန်တော်တို့ခွက်ခံရတယ်ဆိုရင်မကောင်းတာရှိမလားဟမ်မရှိဘူးနော်မကောင်းမသိနေတာတခုမှပြောဆိုကျွန်တော်တို့ယာကုပ်လိုမှပြောရတာပါလေကောင်းမြတ်ပြီးတော့စုံလင်သောအရာကအထက်ကအဖစီကလာတယ်တဲ့ဟုတ်ပြီနော်ဖန်ဆင်းရှင်ခမည်းတော်ဘုရားသခင်စီကလာတဲ့အရာတိုင်းကအကောင်းကြီးပဲဒါကြောင့်ဘီဆန်းကအဲ့ဒီချိန်မှာရှေ့ဟုတ်ပြီနော်ဘုရားသခင်ရဲ့အကြံစီကဘီဆန်းရှေ့ဟုတ်ပြီနော်အကုန်လုံးကျွန်တော်အလုံးရှေ့ဒါပေမဲ့လို့ဘုရားစကားကိုနားမထောင်အပြည့်ဝင်လာတဲ့အချိန်ကစာပြီးတော့ဟုတ်ပြီနော်အဲ့ဒီရှေ့တွေအကုန်လုံးပြက်ကုန်ဟုတ်ပြီနော်ဆိုဒီခွက်ကမသားချင်းကိုကျွန်တော်တို့ဘယ်လိုနားလဲဆိုဘုရားရဲ့ဖန်ဆင်းရှင်ပေါ့နော်ဘုရား creator နော်လက်ထက်မှာရှိတဲ့ကျွန်တော်တို့တယောက်စီအတွက် blueprint လို့ခေါ်တယ်လားနော် blueprint ကျွန်တော်တို့ဒီလုံးဆောက်မဆို blueprint ရေးကြည့်ရမလားဟုတ်နော် blueprint ဘယ်သူမှဒီလုံးဆောက်လို့မယ်ဆိုတော့ခါကျွန်တော်တို့ရွက်ပြီးတော့ဒီမှာအိမ်ကို blueprint မဆွဲဘူးလေဟုတ်လားခါတဲ့ blueprint ဆိုတာဈေးကြီးဆုံးတော့ကျွန်တော်တကယ်ရေးတယောက်ဆိုသူ GTI အောင်တယ်သူကလေသူ့အလုပ်ကဘာမှမလုပ်သူက blueprint ပဲဆွဲတာနော်သူကဆောက်ချင်တယ်ဆိုသူအားရတယ်အဲ့ဒါပဲသူ15သိန်းရအိမ်သလုံးဟုတ်လားအိမ်ကြီးကောင်းသလိုနော်ဆိုတော့သူက engineer လို့သူ့အလုပ်အဲ့ဒါပဲရှိတယ်နော်ကျွန်တော်တို့ဒေါမီကွဲအိမ်နဲ့မတူဒေါမီကွဲကတော့ blueprint မှမရှိဘူးဟုတ်ပြီနော်ကျွန်တော်ကဲဒီလိုဆောက်လိုက်တန်တချောင်းမပေါ့နော်အဲ့တော့စတူဒီလာပြလို့နည်းစောင်းတယ်အကုန်လုံးကတလုံးကလေဘာလို့ဆို blueprint မှမရှိတာဟုတ်လား blueprint မရှိတာအဲ့တော့ငလင်မလို့ပဲဒါကျွန်တော်တို့ဆူတောင်းပါဟုတ်နော်ငလင်လို့တော့အကုန်လုံးပြိုမှာဆိုတော့ပြင်းတာကတူနော်အဲ့တော့အဆောက်အဦတိုင်းမှာ blueprint ကသိအရေးကြီးတယ်လို့ကျွန်တော်တို့တယောက်ချီဇိုင်းရဲ့အသက်တာပါလေအဲ့ဒီ blueprint ကသိအရေးကြီးတယ်ဘာလို့ဆိုဘုရားသခင်လက်ထက်မှာဟုတ်နော်ကိုဖုံးတဲ့ blueprint special ဟုတ်နော်ဒီယွန်းတဲ့ blueprint special နော်ဒါအစတော့ဒါပေမဲ့လို့ဘုရားသခင်စကားကိုနားမထောင်တဲ့အချိန်ကစပြီးတော့အပြည့်ဝင်လာတဲ့အချိန်ကစပြီးတော့အဲ့ဒီအရောက်စီထဲမှာရှိတဲ့ blueprint အကုန်လုံးပြက်အကုန်လုံးကမဖြစ်ကွာဟုတ်နော်ကမဖြစ်တဲ့အတွက်ကျွန်တော်တို့အသက်တာမှာကမကြီးပဲလူတာမရတာမလို့ဟုတ်နော်ကျွန်တော်တို့ဆင်းရဲတဲ့ချမ်းသာတယ်မဆိုင်ဘူးပညာရှိတာမရှိတယ်လည်းမဆိုင်ဘူးကျွန်တော်တို့အသက်ငယ်တဲ့အသက်ကြီးတယ်လည်းမဆိုင်ဘူးဟုတ်နော်ဘယင်ကြီးဖြစ်တယ်တိုင်းသူဖြစ်တယ်လည်းမဆိုင်ဘူးတထင်းတဲ့တောင်စားလည်းမဆိုင်ဘူးအကုန်လုံးကဗာလေ blueprint ကပြက်ကွာဟုတ်နော်ပြက်ကွာဒါကြောင့်လူတိုင်းဟုတ်နော်လူတိုင်းမွေးဖွားလာတဲ့အပြစ်သားနေတဲ့မွေးဖွားလာတယ်မွေးတဲ့ကအပြစ်သားဖြစ်တယ်မွေးတဲ့ကတရားခံဖြစ်တယ်မွေးတဲ့ကကျွန်တော်တို့အမှုကိုရင်ဆိုင်နေရတော့ဘယ်အဆင်ပြေမလဲကွာဟုတ်ပြီနော် life ကဘယ်တော့မှအဆင်မပြေဘူးဟုတ်မလားနော်ဘယ်တော့မှကိုယ်လိုမကြောက်တခုမှကျေနပ်မှုမရှိဘူး no satisfaction at all ဟုတ်နော်ကိုရတာမလို့လိုတာမရကိုမကျေနပ်ကိုကြည့်လဲအဆင်မပြေသူများကိုကြည့်လဲအဆင်မပြေဟုတ်လားအဲ့လိုမျိုးနော်ဆိုတော့ဘယ်သူမှမပြောကျွန်တော်ပြောမယ်ဟုတ်နော်အဲ့တော့ကျွန်တော်အများအားပြောတယ်ရင်တော့လေကျွန်တော်အဖေစီကမကောင်းတာအကုန်ရတယ်အမေစီကမကောင်းတာအကုန်ရတယ်တခုမှမကောင်းနော်စိတ်ပြက်တယ်ကွာအရင်စိတ်ပြက်တယ်လားအမှန်တော့မစီမဆိုင်ပါနော်ကိုအဆင်မပြေအဲ့ဒီအမေကိုပဲသွားပြီးတော့သူမလားပြဿနာရှာအဖေကိုပဲပြဿနာရှာနော်အဖေမကောင်းတာတွေကငါမှအကုန်ရှိတယ်အမေမကောင်းတာတွေကငါမှအကုန်လုံးရှိတယ်ဒါမျိုးပေါ့ကွာနော်ပြီးတော့ကျွန်တော်ညီဆိုအရအရှိကြီးပဲဟုတ်လားကျွန်တော်ညီမနှစ်ယောက်လည်းအရှိကြီးပဲအကြီးကြီးပဲကျွန်တော်တယောက်တည်းပူကောကအကြီးဆုံးဖြစ်ပြီးတော့ဟုတ်လားပုံကလည်းအနော်ထားမင်းဟုတ်ပြီနော်ဘိုက်ပူနန်ကားရက်ကလည်းပူဟာဟုတ်လားဘလို့မှကိုကြည့်လို့အဆင်မပြေဘူးကွာအဆင်မပြေဘူးဟုတ်လားတခါမှကိုမကျင်တတ်ဘူးအဲ့ဒါလေမကျင်တတ်နိုင်ဘူးအခုကျွန်တော်သမီးပေါ့နော်ကျွန်တော်သမီးပတ်လေကျွန်တော်သူအမြဲတမ်းပြောတယ် you are so beautiful ဒါ तू က only in your eyes only in your eyes ဒါသူကသူကြည့်လုံးဝအဆင်မပြေဘူးဟုတ်လားလေဘင်းကရှည်တဲ့ခါကလည်းရှည်တယ်တဲ့ပေါင်ကလည်းခြေသလုံးကလည်းကြီးတယ်တဲ့ဟာအမျိုးမျိုးပေါ့ကွာဟုတ်လားကျွန်တော်လည်းအဲ့လိုပဲဟုတ်လားအဲ့ဒီအချိန်ရွယ်တော့မှာပေါ့နော်ကိုတော်တော်စိတ်ဓာတ်ကြတယ်ကွာဟုတ်လားနော်ဘလို့မှကိုကြည့်လို့မရအောင်သူများကချောတဲ့လူမြင်တော့ကိုပို့ပြီးဒေါသထွက်ဟုတ်လား
ဒေါသထွက်တော့ကိုယ့်အမေလို့ကိုကဒေါသထွက်ကိုယ့်အဖေကိုဒေါသထွက်ငါဘာလို့ဒီပုံထွက်နေတာပေါ့နော်စသည်အဖြစ်ပေါ့ပြီးတော့ဘာတစ်ခုမှအဆင်မပြေဘူးကွာဟုတ်လားဘာတစ်ခုအဆင်မပြေဘူးပညာလည်းမရှိဘူးလေနော်နည်းနည်းကြည့်လာတဲ့ခါကျတော့ပညာလည်းမရှိအဲ့ဒါကျွန်တော်ဟိုဒီကနေ့ကျတော့လေဟိုကျွန်တော်အသက်16နှစ်အရွယ်ပါဟုတ်လားအသက်16နှစ်အရွယ်မှာကျွန်တော်ကတည်းကစိတ်ချမှုရတယ်အဲ့ဒီညဘာဖြစ်လဲဆိုတော့ကျွန်တော်တို့အိမ်အဟောင်းကိုဖြိုးပြီးတော့အိမ်အသစ်ပြန်ဆောက်တဲ့အချိန်အဲ့တော့ဥတန်ရေးခင်းပေါ့နော်ကျွန်တော်10တန်းအောင်တဲ့အချိန်ဥတန်ရေးခင်းဆိုကြောက်တက်စားကြောက်လို့မရှိဘာလို့ဆိုတော့မရှိအဲ့ဒါနဲ့ကျွန်တော်ကအသားကြီးဆုံးဆိုတော့အိမ်ပြန်ဆောက်တဲ့အချိန်မှာကျွန်တော်ကအဲ့ဒီလက်သမားတွေကိုကူရတာနော်အဓိကဘာကူရလဲဆိုတော့ကျွန်တော်ဘီလာမြေဖြိုးရတယ်ကွာအောက်ထပ်ကိုကျွန်တော်တို့အုပ်ဖလက်တွေမှာလုပ်တော့နော်ဆိုတော့ညဆိုကျွန်တော်ကအိမ်ကိုစောင့်အေးရတော့နော်အိမ်သားတယောက်မှမရှိဘူးအိမ်သားတွေကတနေရာပြောင်းရွှေ့နေရတာပေါ့အဲ့တော့အဲ့ဒီညဘာဖြစ်လဲဆိုတော့7နိုင်ကျော်တနိုင်လောက်မှာ तू ကမိုးကြီးရွာလားမိုးကြီးရွာပြီးတော့လေတက်တိုက်တာအဲ့ဒီတော့ဘာရှိလဲဆိုတော့တိုင်ပဲရှိသေးတယ်ပြီးတော့အမိုးပဲရှိတယ်သုံးမိုးနဲ့တိုင်ပဲရှိတယ်ကျွန်တော်ဘာမှမရှိဘူးအဲ့တော့ကျွန်တော်အဲ့ဒီအောက်မှာကျမ်းပြမြေကြီးပေါ်မှာကျွန်တော်အဲ့ဒီဘီလာမြေတွေကြောက်တွေပါတယ်တဲတွေကျွန်တော်ကာထားပြီးတော့အဲ့ဒီမှာကျွန်တော်အိတ်တာပေါ့ကွာတယောက်တည်းချင်းအောင်လေးနဲ့ဒါပေမဲ့အဲ့ဒီညမှာကြီးကျယ်မုန်တိုင်းကြလေအရမ်းရွာမိုးကလည်းအရမ်းရွာအဲ့တော့မိုးကောင်းကင်ကိုကြည့်တဲ့ခါကျတော့နေရဲတာပဲနောက်ပိုင်းကျွန်တော်ပြီးတော့အဲ့ဒီချိန်ကပသိမ်မြို့မှာအကြီးကျယ်မုန်တိုင်းကြတဲ့အချိန်နော်သင်္ဘောပဲအကုန်လုံးကမ်းပေါ်ရောက်အဲ့ဒီမုန်တိုင်းရန်ကုန်ကတော့အဖျားခတ်တာပေါ့ဒါပေမဲ့အဲ့ဒီအဖျားကတော့ကျန်းတယ်ကွာဆိုတော့ကျွန်တော်16နှစ်ဆိုတော့တခါမှလည်းမကြုံဘူးတော့တယောက်တည်းဆိုရင်ညတကောင်ဆိုတော့ရမ်းကြောက်သွားတယ်လားကြောက်ပြီးတော့ဒူးတုံလူတွေတကလုံးတုံနှခမ်းနဲ့ပြန်မို့ကြည့်ရတာအဲ့ချိန်မှာနော်အဲ့ဒါနဲ့ကျွန်တော်ဘာသာတတိယဆိုငါအခုသေသွားတဲ့ဒုက္ခကိုကွာဟုတ်လားကြောင်းလောင်းဝရှိတာဟုတ်သင်ပဲရောက်မလဲဗောဟုတ်လားကောင်းကင်ရောက်ပါမလားဗောနော်ဘာကောင်းမှုမှလည်းမရှိဘူးလေနော်ဘာကုသိုလ်မှလည်းမရှိဘူးလေအဲ့တော့မကောင်းတာတွေပဲများတော့ငါဒီတစ်ခါအခုသင်တော့ငါရဲရောက်မှာငါအမေဖေတော့ငါ့ကိုမြင်လိုက်မှာမဟုတ်ဆိုတော့ရမ်းကြောက်ပြီးတော့အဲ့ဒီညမှာသေဒူးထောက်ပြီးတော့ဘုရားသခင်ကိုဆုတောင်းတာဟုတ်လားဘုရားသခင်ဆုတောင်းတာကျွန်တော်ယေရှုကိုယုံကြည်ပါတယ်ဗောကွာယေရှုယုံကြည်ပါတယ်အဲ့တော့ယေရှုယုံကြည်တယ်ဒီညကျွန်တော်သိဘာဖြစ်ကောင်းကင်ရောက်ဖို့ကွာအဲ့ညသကုံကိုအပြစ်တွေဝင်ချပြီးတော့ယေရှုကိုခေါ်ဖိတ်တာဗောနော်အဲ့ဒီသဘောမျိုးဗောအဲ့တော့အဲ့ဒီညမှာတော့ကျွန်တော်ကတည်းကစိတ်ချမှုရသွားတယ်နော်ရသွားတယ်ဒီနေ့မှာကျွန်တော်ဘာဖြတ်ပြောချင်တယ်သလားကျွန်တော်ဒီမှာအခုဒါအကုန်လုံးကတည်းကရပြီးသားလို့ယူဆတာနော်စတာကျွန်တော်ကတည်းကကိုဘယ်လိုရတယ်မသိကတည်းကကိုလေအဲ့လိုသေမလောက်အောင်ဟုတ်လားသေမလောက်အောင်အဲ့လိုသေဘေးနဲ့တွေ့ပြီးတော့တခါတည်းကိုခြောက်ချားပြီးတော့သိမလားအတကုံဘုရားကိုဒူးထောက်ပြီးတော့ခေါ်ဖိတ်ပြီးတော့လက်ခံရတဲ့အဲ့ဒီကေနေရင်ပြိုးရရင်လေ live မှာဟုတ်လား live မှာအဲ့ဒါလေးပူပြီးကြောက်စားဘာတစ်ခုမှမရှိတော့ကျွန်တော်ပြောသဘောပေါက်နော်ဒါကြောင့်ကိုအဖိုးဘွားခရိယန်ဖြစ်လို့ကိုအမေဖေခရိယန်ဖြစ်လို့ကိုအမေဘိုက်တဲ့ခရိယန်ဖြစ်လို့အဲ့ဒီကေနေစိတ်ချမှုမျိုးကျွန်တော်တို့မခံစားဘူးဆိုရင် live မှာတော့ဘာမှမဆိုကျွန်တော်တို့စိုးရိမ်နေရအောင်ကျွန်တော်တို့ကြောက်ရွံ့ဘာလို့ဆို this is the greatest what God has done for us ဟုတ်နော် in our life ကျွန်တော်အဲ့လိုယုံကြည်ဒါကြောင့်ကိုယ့်ကိုပြန်ဆက်စီရှင်တယ်နော်ငါကေရီချင်းရပြီလားနော်ဘာမှမသိကြလားနော်ပြီးတော့သိကြတယ်ဆိုလည်းဘယ်လိုရခဲ့လဲနော်ဘယ်လိုအနေထားနဲ့ရတာလဲဒါလိုမျိုးလို့ကွာဒါလေးကိုခွန်အားပေးခြင်းတယ်နော်ဒါတော့ကြားဖြတ်ပြောတော့ပါကဲကျွန်တော်တို့အဲ့ဒီကတည်းကရပြီဆိုရင်ဒါကဘာပဲလဲကျွန်တော်တို့ကိုဘုရားကဒါစပြီးခေါ်တဲ့အချိန်ပဲဟုတ်နော်ဆိုတော့ဘုရားခေါ်တယ်ဆိုတာကနော် we are called ဆိုတာကဒါက salvation ဟုတ်ပြီနော်ဆိုတော့ကျွန်တော်က16နှစ်သားမှာကတည်းကစိတ်ချမှုရတယ်ဆိုပေမဲ့ဟုတ်နော်အတိတ်ကတော့ထောက်ရတဲ့ရပြီကွာနော်သင်ရင်တော့ငရဲမရောက်တော့ဘူးကောင်းကင်ရောက်မှာပဲသို့တော်ညာလေးပဲခရိယန်တက်တာကတိတ်ပြီးတော့ပုံမကြောက်နော်ဘာနဲ့သွားမှမသိဟုတ်နော်ခရိယန်တော့ခရိယန်ပဲဘုရားကြောင်းလေးပါလေတော့တက်တော့ကွာစသည်အဖြစ်ပေါ့ဆိုတော့အဲ့ဒီကေတည်းရပြီဆိုပေမဲ့ဒီဖြောက်မှချင်းဆိုတာကိုဘယ်လိုမှသဘောမပေါက်ဘူးဟုတ်လားခရစ်တော်ကိုယုံကြည်တဲ့ဒီပြန်နဲ့ကျွန်တော်တို့ဒီကေတည်းရတယ်ထားဝဲအသက်ရတယ်စိတ်ချမှုဖြစ်တော့ဒါပေမဲ့တစ်ချိန်တည်းမှာကျွန်တော်တို့ကဖြောက်မှသူဖြစ်တယ်ဆိုတော့လေကျွန်တော်တို့ကဒါသဘောမပေါက်ဘူးကွာဒါတောင်းသဘောမပေါက်ဆိုတော့အဲ့ဒီဖြတ်မှတ်သူဖြစ်ချင်းဆိုတာကိုကျွန်တော်တို့သဘောမပေါက်မချင်းလေကျွန်တော်ဒီအဆင့်ဘယ်တော့မှမရောက်ဟုတ်လား
ဒီအဆင့်ဘယ်တော့မရအောင်ဆိုတော့ဒီကျွန်တော်တို့ဒီနေရာမှာယောမမှာပြောတဲ့ဟာကဘာကိုပြောချင်လဲဆိုယောမမှာပါတဲ့ယောမရှစ်နော်ယောမရှစ်30ကဟုတ်နော်ဒါကဘာကိုပြောလဲဆိုတော့ဒါကဘာဥမှာရှိတယ်ဘုရားသခင်ကျွန်တော်လူသားတိုင်းမှာနော်ဖန်ဆင်းရှင်လူသားတွေကိုဖန်ဆင်းပြီးတော့ခွဲကမှတ်ထားတဲ့ blueprint ဒီ blueprint ကလုံးဝပြတ်သွားတဲ့အတွက်ကျွန်တော်တို့ဓမ္မသစ်ကာလမှာဟုတ်နော်ခရစ်တော်ကပြန်ဆင်းလာတယ်ခရစ်တော်ပြီးတော့ပြန်တက်သွားတယ်ဒါအတူတူပြောမှာနော်သူတက်သွားမှဘယ်သူလာလဲဆေလို့ရမလဲတန်ရှင်းသောဝိညာဉ်တော်ကိုဆေလို့ရအောင်ဆိုတော့ဒီအမှုအလုံးကတန်ရှင်းသောဝိညာဉ်တော်ကလောက်ကင်နေတာဟုတ်နော်ဆိုတော့တန်ရှင်းသောဝိညာဉ်တော်ဒီကနေ့ကျွန်တော်တို့အဲ့ဒီပြတ်သွားတဲ့ blueprint အားလုံးသူ့ရဲ့ထဲမှာရှိတယ်နော် original blueprint ကသူ့ရဲ့ထဲမှာရှိတယ်ဆိုတော့ဒီတန်ရှင်းသောဝိညာဉ်တော်ခက်မှာတန်ရှင်းသောဝိညာဉ်တော်ကကျွန်တော်တို့ကိုသူကခေါ်တယ်နော်ကဲတင်ချင်းဆိုတာကကျွန်တော်တို့တန်ရှင်းသောဝိညာဉ်တော်အလုပ်ကိုပါလို့ဆိုတော့ဒါ regenerate ပေါ့နော်ကျွန်တော်တို့ကိုပြန်ပြီးတော့ဘာလဲအသစ်ပြည့်ပြင်တာနော်အသစ်ပြည့်ပြင်တာဟုတ်နော်ပြီးတော့ဖြောက်မစီတာလည်းပဲဒါတန်ရှင်းသောဝိညာဉ်တော်တကူပဲဟုတ်နော်ပြီးတော့နောက်ဆုံးကျွန်တော်တို့အဆင့်ချိပြောက်ထားတယ်လေဒါတန်ရှင်းသောဝိညာဉ်တော်တကူဆိုတော့ကျွန်တော်တို့ခဏကြည့်အောင်ဒီနှစ်ကောခန်းကြီး9 19ကနေပြီးတော့21ကိုကြည့်အောင်ဟုတ်နော်နှစ်ကောခန်းကြီး9 19ကနေပြီးတော့21ကဲအလုံးသိတယ်ကျွန်တော်19ရတော့နော်အတူဖတ်ရအောင်လူမြည်သည်ကခရစ်တော်၌ရှိလင်အသစ်ပြည့်ပြင်သောတတဝါဖြစ်၏ဟောင်းသောအရာတို့သည်ပြောင်းလဲ၍ခတ်သိမ်းသောအရာတို့သည်အသစ်ဖြစ်ကြသည်ထို့သောဖြစ်သောဘုရားသခင်၏တကိုးတော်အားဖြင့်ဖြစ်ကြ၏အဲ့ဒါကပါလေ the work of the Holy Spirit ဟုတ်နော်တန်ရှင်းသောဝိညာဉ်တော်ဘုရားသခင်တကိုးကဲဟုတ်ပြီဆက်ဖတ်မယ်ဘုရားသခင်သည်ယေရှုခရစ်အားဖြင့်ငါတို့၏ယံကိုငြိမ်းစေ၍ကိုယ်တော်နှင့်မိဿဟာယဖွဲ့စည်းတော်မူ၏ထိုမိဿဟာယတရားကိုဟောရသောအခွင့်ကိုငါတို့၌အပ်ပေးတော်မူ၏ထိုတရားဟုမူကားဘုရားသခင်သည်ခရစ်တော်အထက်၌ရှိနေလျက်လောကီသားတို့၏အပြစ်များကိုမှတ်တော်မူယံကိုငြိမ်းစေ၍ကိုယ်တော်နှင့်မိဿဟာယဖွဲ့စည်းတော်မူ၏ထိုမိဿဟာယတရားကိုလည်းငါတို့၌အပ်ပေးတော်မူ၏ထိုကြောင့်ငါတို့သည်ခရစ်တော်၏တန်တမန်ဖြစ်ကြ၏သင်တို့သည်ယံငြိမ်း၍ဘုရားသခင်နှင့်မိဿဟာယဖွဲ့ကြလောဟုဘုရားသခင်သည်ငါတို့အားဖြင့်နှိုးဆော်သွေးဆောင်တော်မူတကဲ့သို့ငါတို့သည်ခရစ်တော်၏ကိုယ်စားဖြစ်၍သင်တို့ကိုတောင်းပန်သွေးဆောင်ကြ၏အဘယ်ကြောင့်နည်းဟုမူကားဘုရားသခင်သည်အပြစ်နှင့်ကင်းစင်သောသူကိုငါတို့အတွက်ကြောင့်အပြစ်ရှိသောသူဖြစ်စေတော်မူ၏အကြောင်းမူကားငါတို့သည်ထိုသူအားဖြင့်ဘုရားသခင်ရှိတော်၌ဖြောင့်မတ်သောသူဖြစ်မည်အကြောင်းဒီဖတ်တော်တဲ့ကျမ်းစာပေါ်မှာရောက်စီကိုဘုရားသခင်ကောင်းကြီးပေးပါစေဆိုတော့ကျွန်တော်ပြောတာခုန16နှစ်သက်မှာကေတချင်းစိတ်ချမှုရရပြီဒါမဲ့လို့ဖြောင့်မချင်းမဖြောင့်ချင်းဒါလုံးဝမသိဘူးကိုမကောင်းတာပဲသိတယ်ဟုတ်နော်ဘာဖြစ်လဲတစ်ချိန်လုံးအပြစ်လုံးလာဟုတ်အချိန်လုံးအပြစ်လုံးလာသိလည်းဖြစ်စေမသိလည်းဖြစ်စေအဲ့တော့တစ်သက်လုံးလုံးချလိုက်နေတယ်အပြင်ကျွန်တော်တို့ဖြောင့်မချင်းအဆင့်လည်းမရှိဘူးခုနပြောတဲ့နောက်ဆုံးဒါအခုလက်ရှိဘုရားသခင်လိုအလိုရှိတဲ့ချင်းမောက်ချင်းအဆင့်လည်းကျွန်တော်မရှိဘူးဆိုတော့ကို blueprint ဘယ်လိုရှိမှကိုမသိဘူးဟုတ်နော်အဲ့တော့အဲ့ဒီကမဖြစ်နေတဲ့ blueprint ထဲမှာပဲကျွန်တော်တို့ကကျင့်လည်ပြီးလှုပ်ရှားသွားလာနေတယ်ကဲဟုတ်ပြီကျွန်တော်ဒီတက်တူနောက်ဆုံးနေ့မအောင်ဟုတ်နော်မအောင်တော့စိတ်ဓာတ်အရန်ကြနော်သားကြီးကလည်းဖြစ်မိဖေကလည်းအရန်အားကိုကလည်းဟိုဘွဲမရအလုံးမရှိအဲ့တော့သားကြီးအဖရဖြစ်မလားပူဆိုးနော်ကိုဘွားမှာလေကိုဘကိုလည်းမလုပ်တော့ဘူးလားဘယ်လိုလုပ်မှလည်းမသိဘူးနော်ဘာလို့ဆိုတော့ကျွန်တော်ပြန်ပြောတော့ကိုဗန္ဒနာပါရဒါ biology ပဲနော်ကျွန်တော်ကသမိုင်းတွေပထဝီတွေအရန်ရတာအဲ့ဒါတွေအကုန်လုံး90 80ကြီးပဲဒါစောင်ဝတ်ဖြစ်စာအရန်ကြက်လို့ဒါပေမဲ့သင်္ချာတစ်လုံးမှမတောက်နော်အဲ့တော့ကိုတော့စေတန်းတွေကကျွန်တော် physics လည်းမရ chemistry လည်းမရဒါပေမဲ့ကျွန်တော်တို့ကျေးဇူးတော်ကြောင့်ပြောမှာပေါ့စေတန်းအောင်တော့အမှတ်ကဘာမှမကောင်းအဲ့နဲ့ဒါပေမဲ့ကျွန်တော်တို့ခေတ်ကဘာလို့ဆိုဟိုဒေတာကောလိဖြစ်နေတော့ကျွန်တော်တို့ကဒါ first year second year စံတော်ဘောပဲဒါအစမ်းခံပညာရေးပေါ့ကွာနော်အဲ့တော့ပထမနေ့မှာကျွန်တော်ကတခါလေး biology ယူလိုက်တယ်လားဇီဝလိုင်းပေါ့ကွာ second year ကကျွန်တော်ကဒီတရိတ်ဆန်ဆရာဝန်လုပ်မယ်ဆိုပြီးတော့ဒါ animal husbandry ဆိုတော့သွားတာခါလေးဟိုဒီတွေကလေ6လုံး9လုံးသွားနေတာလား
တက်တဲ့နေ့ကျတော့ဆယ်တန်းအမှပြန်ကြည့်တော့သူကပြန်ပေါက်လို့သူကဘိုက်သွားရဆို physics သွားရတယ်လေအဲ့ဒါသွားတာပဲကွာလူကဘိုးကပြက်နော်ကနန်းတစ်လုံးမှမတက်တာ physics တစ်လုံးမှမတက်တာနော်ဆိုတော့အဲ့တော့ဘိုးကစပြတော့ကွာတော်တော်ဒုက္ခများတယ်ကျွန်တော်မှတ်မိသေးတယ်သလားကျွန်တော်ဟိုဗာလေဒီဇာကောလိပ်ပထမနေ့ဒုတိယမှာကြောင်းတက်အရမ်းပြောတာဒါပေမဲ့ကျွန်တော်ရာဇူလေးရောက်တော့ဗောနော် physics ရာဇူလေးရောက်တော့ကျွန်တော်လုံးဝကြောင်းမတက်တော့ကြောင်းကိုလုံးဝမတက်တော့ဟုတ်လားအဲ့တော့ဘိုးကဟိုစိုးသမိုင်းရတယ်မဟုတ်ဘူးဒါပေမဲ့ကြောင်းလုံးဝမရောက်တော့နော်နေတိုင်းကြောင်းအင်္ဂါထွက်တော့ထွန်းမှုတွေနဲ့ဗောထွန်းမှုကတော့ရုပ်ရှင်ရောစားပြတယ်နေတိုင်းပဲနော်အဲ့ဒါဆိုတော့ဘိုးကအရမ်းပြတ်သွားတယ်ကိုလည်းဘလို့မှခိုင်လို့မရအောင်ဟာငါတော့တော်တော်ဒုက္ခရောက်နေပြီဗောနော်ငါတော့တော်တော်အခြေအနေဆိုးနေပြီဗောကိုသိတယ်ဒါပေမဲ့အမေပြီလည်းမပြောရဲနော်ကိုလည်းမကူနေမကန်နေလေအဲ့လိုဖြစ်နောက်ဆုံးနေ့ကျတော့ကျွန်တော်မအောင်တော့တစ်သက်လုံးဘွယ်မရတော့ဘူးနော်ဘွယ်မရတော့အဲ့တော့ဘဝစပြည့်တော့ဒါပေမဲ့လို့ကြီးဆိုတော့ကျွန်တော်တစ်ဖက်မှာဆာဂျက်ဖရီနဲ့သွားတွေးတော့နော်ဆိုမတီးပေါ့ကွာဒါလေးပါပဲဟုတ်လားဘာမှဘုရားသခင်ဝိညာဉ်တော်သိတာမဟုတ်ဘူးနော်ဝိညာဉ်တော်နဲ့သွားလာဘူးလည်းမသိဘူးဒါပေမဲ့ဆိုမတီးမယ်ဆိုတော့သွားရင်းနဲ့လူပေါ့နော်ဘုရားရဲ့ရှုခိုးတရားဟောတဲ့နားထောင်ပါညာပေါ့ဆိုတော့နောက်ဆုံးတော့ဘယ်လုံးအဆင်မပြေဘူးကျွန်တော်ပြောဘူးနော်ကျွန်တော်ဖဏသွားချုပ်သေးတယ်အဲ့ဒီကျွန်တော်ဦးလေးဒါသမိုင်းမှာတမန်တော်ချုပ်တော့ဖဏတစ်ဖက်မပြီးဟာဟုတ်လားဘလောက်ဘဝပြည့်တာလားဘလောက်ဘဝပြည့်တာအဲ့တော့ဦးလေးဘယ်လိုပြောမှမသိအိမ်လေးဘယ်လိုပြန်မှမသိဘူးလားစိတ်တကြနော်ပြောရင်တော့မဖြစ်ဘူးတခုမှမဖြစ်ဘူးဒါပေမဲ့နောက်ဆုံး surgery ကလားကျေးဇူးတော်ကြောင့်မို့ तू ကကျွန်တော်တို့ဒီကရင်နေချင်းထန်တဲ့ကျွန်းနဲ့အများအားဒါအလုပ်လုပ်နေကြဆိုတော့ तू ကကျွန်တော်အဲ့ဒီစူးစမ်းခြင်းအသင်းမှာစူးစမ်းခြင်းအဲ့ဒီချိန်ကကျွန်တော်တို့အေဂျင့်မေအဖေဆရာဦးဘရိုင်းက तू ကဒါ secretary နော်ကျွန်တော်တို့ဒီစူးစမ်းခြင်းအသင်းမှာ classic group ပေါ့အဲ့ဒါကျွန်တော် तू ကစီရေးဆိုထည့်လိုက်တာဆရာဦးဘရိုင်းရဲ့လက်ထောက်စီရေးပေါ့ကွာစီရေးဆိုတော့ခက်တာဒါဖျားမှုတော့နော်ဖျားမှုပေါ့ဒါသာသနာဆိုတော့ဟာအယံဝမ်းသာတော့ဒါပေမဲ့လို့ကရင်နေချင်းထန်လာကျိုးစားခြင်းအသင်းဆိုတော့ကိုကကရင်တော့တလုံးမတောက်ဘူးနော်ပြဿနာကရင်စာမရေးတောက်ဘူးမဖတ်တော့ပြောတော့တယ်ဗောပြောတော့အဲ့ဒီမှာစပြဿနာတက်တာပဲနော်ပြဿနာဆက်တက်တာဟာဘယ်လိုအဆင်မပြေဘူးကွာအဆင်ပြေဘူးနော်ပြီးတော့ဆိုးတာကဘာလဲဆိုတော့ကျွန်တော်တို့ကရင်စာကတော့စူးစမ်းလို့ရတယ်လေကိုကနေတော့ပြောထားတော့ဒါလည်းစူးစမ်းလိုက်တော့နှစ်လသုံးလနဲ့အဆင်ပြေသွားတယ်ပြီးတော့ကျွန်တော်လောက်ရတဲ့လောက်က type လုပ်ရတယ်လို့ကနော် type ကြိုက်ရတယ် type ကလည်းလုံးဝမရက်ဘူးလေအဲ့တော့ကျွန်တော်စူးစမ်းလို့ရတယ်ကျွန်တော်မနေ့9နာရီအင်္ဂါထွက်ပြီးတော့အဲ့ဒီသမိုင်းလမ်းဆောင်မှာအဖိုးကြီးတယောက်ဆိုမှာကျွန်တော် type သွားတင်တယ်လားမမေးကြီးပေါ့မနေ့မိုးလေးပြီးရုံသွားတာဟုတ်ပြီးဆိုတော့အဲ့ဒါလည်းအဆင်ပြေဒါပေမဲ့အဓိကအဆင်ပြေတာဗာလဲဆိုတော့အဲ့ဒီစူးစမ်းခြင်းအသင်းမှာအတွင်းယူဖြစ်ဖို့သူတို့ကရည်ရွယ်တာဟုတ်ကျွန်တော်ဒါ natural လို့ဆိုတော့အတွင်းယူမှုကသူက music လုံးဝတစ်ဖက်ကန်းခတ်တက်နေရမှာဟုတ်လားပြီးရင်အားကစားဟာတခုမှမရဘူးကွာ music တလုံးမတက်ဘူးဟုတ်လားအဲ့ဒီချိန်မှာသွားသင်လို့ရတော့ဆရာမျိုးသူဟို piano သင်လို့ပေါ့ဒီလိုပဲနေပါဆရာဦးဆက်တီးတာမသိတာမသိဘူးဆရာမျိုးသူ piano တီးတော့စောင့်ပြီးဆိုရတယ်လေဘာလို့ तू ကစမ်းနေတာဟုတ်တယ်စမ်းနေတာဆိုတော့ဒီရွယ်ကြီးမှလက်တွေကလည်းမာကုန်ပြီလို့ကွာဟုတ်လားအဲ့တော့အဲ့ဒီရွယ်မှာကျွန်တော်က music သွားသင်ပြီးတော့ဟာအဲ့ဒီစူးစမ်းခြင်းအသင်းမှာကကျွန်တော်တို့ဆရာဦးဘရိုင်းဆိုတာ music မှာပကာသူက music ဟိုရှယ်လို့ရှင်းစတယ်လို့ music ပေးမပေါ့ဘူးအသေးနော်ပြီးရင်ကျွန်တော်တို့တနေ့တစ်ခါဒါ convention ဆိုတာရှိတယ်အဲ့ဒီမှာ music တိုင်းစကူတိုင်းကလာပြီးပြိုင်တာသူကိုယ်တိုင်က judge လုပ်ရတယ်ဟာကျွန်တော်ကငါအတွင်းမှုလို့မဆိုတော့ဒါကြီးရဘလို့မှမဖြစ်နိုင်ဘူးကွာဘလို့မှမဖြစ်နိုင်ဘူးနောက်တစ်ခုကအားကစားကွာကိုကဘာမှမကစားတတ်တာလူကအနော်ထားပုံထွက်လာဟုတ်လားအဲ့ဒီမှာ volleyball special ဟုတ်လား volleyball တိုင်းစကူတိုင်းကပြိုင်တာအမျိုးပဲဆိုတော့ကျွန်တော်ကဘာလို့တာနောက်ဆုံးကျွန်တော်ကတော့ဟိုတံမြာသီးသွားဝယ်တံမြာသီးခွဲညှင်းဟိုသူမောင်းတောက်ဖို့တံမြာကြီးလေးပေါ့ဒါပဲကျွန်တော်လုပ်တတ်တော့ဟာကျွန်တော်ရှိရေးရလေကျွန်တော်စဉ်းစားလိုက်တဲ့မှာကျွန်တော်အဲ့လိုမပြောဘူးဘာလို့ဆိုငါတနေ့ကျရင်အဲ့ဒီအတွင်းမှုဖြစ်လာမယ်လူငယ်အတွင်းမှုဟုတ်ပြီနော်ကရင်ချင်းဌာနကျုပ်လူငယ်အတွင်းမှု music မှာပတ်ကားဖြစ်ရမယ်အားကစားပတ်ကားသေတာပေါ့ကွာဟုတ်လားအဆင်မပြေဘူးဘယ်လို့မအဆင်မပြေဘူးကိုလည်းမကျင်နာဟာစိတ်ဓာတ်ကြဘာလို့မှလည်းမသိဟုတ်လားဒါဘာဖြစ်လဲဝိညာဉ်တော်နဲ့မသွားတတ်တဲ့အသက်တာ blueprint ပြက်နေတာဟုတ်ပြီနော်ပြက်နေတာကဲဆိုတော့နည်းနည်းဘာတိလက်ဘူးသက်သေခံစရာမရှိလားဟမ် blueprint ကမဖြစ်တဲ့ဟာလေဟမ် blueprint ကမကျွန်တော်သိတယ်ဗါကျွန်တော်သိတယ်ဖာရီယာဗါလေ petroleum ဟုတ်မနော်
RT အောင်လားပထမတစ်ခါစကူလာတာရွာလေးတာလေဘာအလုံးမမရဖြာလိုက်ပြီးပြန်သွားတယ်ဘာဖြစ်စဉ်းစားကြဘဘကဘယ်လောက်ပြက်လဲဗျာစဉ်းစားကြကျွန်တော်လည်းကူလို့ကယ်လို့မရဘူးသူမှကယ်လို့လည်းမရအဲ့ဒီချိန်မှာပက်ထရိုလီယမ်ဘာလုံးမှမရှိဘူးဟုတ်လားblueprint ကတော်တော်ပြက်ပြားနေတာလေပြက်ပြားနေတာနော်ဒါပေမဲ့ကျေးဇူးတော်ကြောင့်အခုကဒီမှာပြန်ပြီးတော့ရေနံကတော်အလုပ်ဖြစ်နေတာဆိုတော့ကျွန်တော်ပြောနေတာလူတိုင်းမှာအဲ့ဒါရှိတယ်ကွာနော်လူတိုင်းမှာအဲ့ဒါရှိတယ်ကိုဖုန်းမှာလည်းရှိမှာမနော်ကိုဖုန်းဟမ်လူတိုင်းမှာအဲ့ဒါရှိတယ်ဘဝမှာလေရတာမလို့လိုတာမရနော်တခုမှအဆင်မပြေဟုတ်ပြီနော်ဒါပဲလို့ဆိုကျွန်တော်တို့ဖြတ်မှတ်သူဖြစ်တယ်ဆိုတော့ကျွန်တော်တို့သဘောပေါက်ဝိညာဉ်တော်ဘုရားဒီကနေ့လောကကိုပြန်ကြွလာပြီးတော့ဟုတ်လားအဲ့ဒီ blueprint ကိုကျွန်တော်တို့ကိုပြန်ပြီးတော့ तू ကပေးချင်တာဟုတ်လားပေးချင်တာဒါကိုကျွန်တော်တို့ကလုံးဝသဘောမပေါက်ဒါကြောင့် unless we have connection with the Holy Spirit ကျွန်တော်တို့ဘဝဘယ်တော့မှပြန်ပြီးတော့ဒီရှင်းမြောက်ခြင်းဆိုတဲ့လက်ရှိတွေထားဘယ်လို့မှမရောက်ဘယ်လို့မှမရောက်ဒီရှင်းမြောက်ခြင်းဆိုတာကျွန်တော်တို့ဘာပြောရဆိုဒီ blueprint ကပြန်ပြီးတော့မှန်သွားပြီဟုတ်ပြီနော်အဲ့တော့ကကျွန်တော်တို့အဆက်ဆက်ရနော်အဆင်ပြေပြီကွာအထူးဖြင့်ကျွန်တော်တို့ကျမ်းစကားနဲ့ပြောရမှာဆိုတာကျွန်တော်တို့ဒါ God's rest ပေါ့နော်ဖခင်ရဲ့ညဝချင်းချမ်းသာယေရှုဘုရားသခင်ဖန်ဆင်းခြင်းမှာ9ရက်ဟုတ်ပြီနော်6ရက်ဖန်ဆင်းတယ်9ရက်နေမှာဘုရားသခင်လုံးဝနားနေတယ်ဖန်ဆင်းခြင်းအလုံး good 6ရက်မြောက်ဒီလူဖန်ဆင်းတဲ့ very good ဟုတ်ပြီနော်ဆိုတော့ Sunday မှာဟိုဒီဥပုံနေ့မှာဟုတ်ပြီနော်ဥပနိဆိုကျွန်တော်တို့ဓမ္မဟောင်းကြတာဟိုပေါ့စနေနေ့ပေါ့နော်ဘုရားကဒီမှာကောင်းနားနေတာဘုရားရဲ့ညဝင်ချင်းချမ်းသာလို့ခေါ်တယ်နော်စဉ်းစားကြည့်လေကျွန်တော်တို့ကဘာဦးချိန်ကာလမှာအာဒံကိုဘုရားသခင်ဖန်ဆင်းတော့ကအာဒံမှာစိုးရင်ပူပန်ခြင်းဆိုတာရှိလားမရှိဘူး he doesn't know okay အဲ့ဒီဝါဟာရသူ့ဆိုမှမရှိဘူးဟုတ်ပြီနော်အာဒံမှာစိုးရင်စရာပူပန်စရာကြောက်ရွံ့စရာတုန်လှုပ်စရာဘာတစ်ခုမှမရှိဘူးဟုတ်လားဘာတစ်ခုမှမရှိဘူးright ဘုရားသခင်ရဲ့ချီးမြှောက်ခြင်းသူသက်ပဲဟုတ်နော်ဘုရားသခင်ရဲ့ထိုညင်ဝင်ချင်းချမ်းသာနဲ့သူဘုရားနဲ့နေ့တိုင်းသူမိသားလေးဖွဲ့ပြီးတော့နော်ဟုတ်ပြီနော်အဲ့ဒါမှနှက်နေတာ right that is the blueprint for Adam and for all of us but အာဒံကဘုရားသခင်စကားကိုနားမထောင်လို့ကျွန်တော်တို့အပြစ်ထဲရောက်သွားတဲ့အချိန်ကစပြီးတော့အဲ့ blueprint ကအားလုံးကမောက်ကသူကလည်းစပြီးတော့ဗာလေသူအေရိုးရည်နေတူချင်းခံရတယ်ဟုတ်ပြီနော်တခါလေရွှေကနဖူးကနေပြီးတော့ခြေမကြအောင်ယောက်ျားကအလုပ်ရတယ်မိန်းမကသားဖွားခြင်းဆိုတဲ့အပြန်ပြင်းထန်တဲ့ဝေဒနာဟုတ်ပြီနော်တခါလေမကြဘူးသားတစ်ယောက်ဟုတ်ပြီနော်နှစ်ယောက်ပဲရှိတာတစ်ယောက်စောက်ပလိုက်ကြဟုတ်ပြီနော်ဆိုတော့ပြောနေတာကပြောင်းသက်နေတာဟုတ်ပြီနော် life ကအဲ့ဒီဆောက်ပြီးတော့ပြောင်းသက်လာတာအဲ့တော့ကျွန်တော်ပြောနေတာတို့ကျွန်တော်တို့လောကမှာဟိုချမ်းသာတယ်လို့ရှိတယ်နော်ဆင်းတယ်လို့ရှိတယ်ဒါပေမဲ့ life ကဘလို့မဖြစ်ပြောင်းသက်နေတဲ့အတွက်ချမ်းသာတယ်လို့လည်းမသက်တာအောင်ဆင်းတယ်လို့လည်းမသက်တာအောင်ဟုတ်ပြီနော်လူတိုင်းကဘယ်တော့မှရတာမလို့လိုတာမရဘယ်တော့မှဘာဖြစ်လဲဒီစိတ်ကျဉ်းနှစ်သိမ့်မှုဆိုတာလည်းမရှိနော်အလိုမကြောက်ကွာဘာမှအလိုမကြောက်ဟုတ်ပြီနော်ဘာမှမဆိုအလိုမကြောက်လို့ right အဲ့တော့ဖခင်ရဲ့အလိုတော်ဆိုတဲ့ blueprint ကိုမသိမချင်းကျွန်တော်တို့ဘယ်တော့မှအလိုမကြောက်လောကမှာဟုတ်ပြီနော်ဘယ်တော့မှအလိုမကြောက်ကိုမှရှိတဲ့ကျမ်းမာလို့လည်းအလိုမကြောက်ကိုမှဒီအလုတ်ကန်ရှိလဲအလိုမကြောက်ဟုတ်ပြီနော်ကိုမှရုပ်လေးရှိလဲဒါအလိုမကြောက်ဘယ်တော့မှအလိုမကြောက်နိုင်ဟုတ်ပြီနော်ဒါကျွန်တော်တို့လူသားအလုံးဒါရင်ဆိုင်လိုက်ရ blueprint လုံးဝပြတ်သွားတာဟုတ်နော်ပြတ်သွားတာကဲဟုတ်ပြီဆိုတော့ကကျွန်တော်တို့ဒီဘုရားသခင်ကဒီ Holy Spirit ကအခုဒီနေ့လောကကိုပြန်ဆင်းလာပြီးတော့ကျွန်တော်တို့အားလုံးအတွက်ထိုခွဲခန့်မှတ်သားခြင်းဆိုတဲ့ blueprint ကိုသူပြန်ပြီးတော့ကျွန်တော်တို့ကိုအနေပြီးတော့အကောင့်တွေပေါ်ခြင်းတာဟုတ်ပြီနော်ဒါကြောင့်ပထမဆုံးစစ်သူကပါလေကျွန်တော်တို့ကိုခရစ်တော်အဖြစ်ခေါ်ရတယ်အဲ့တော့ခုနယောမ8ပြန်ကြည့်အောင်နော်ယောမ8 29ကြည့်အောင်ကျွန်တော်ခုနဖတ်လာ30နော်ယောမ8 29 30မြောက်ကမှ29ဟုတ်ပြီနော်ဖတ်မနော်ဘုရားသခင်ဤသားတော်သည်အများသောညီတို့တွင်သားဦးဖြစ်တော်မူမည်အကြောင်းဘုရားသခင်သည်ရှေးမဆွကတည်တော်မူသောသူတို့ကိုသားတော်ဤပုံသဏ္ဍာန်နှင့်ညီဒီဖြစ်စေခြင်းကရှေးမဆွကခွဲခန့်မှတ်သားတော်မူ၏ဟုတ်ပြီနော်အဲ့တော့က
当时那乌云了个，好不啦？当时那乌云了个，杜个，这看修克多，喏，别个看打了别，这看修克多哦，杜个写了不了，好不啦？就是路达阿龙嘛，打乌皮事情不弄啊，杜个，耶修克多写了的，好不啦？哎你嘛，别个看地的，什么说个，地了木多土了过的，打了一帮人地里皮事情啊，什么说个快干嘛？他说，就是阿龙个别个看个，喏，die blueprint 个别安起来。die 奇妙签是那个巴勒斯坦，ကျွန်တော်တို့ခရစ်တော်နဲ့တန်တူချင်းဟုတ်မလား to be like Christ သားဦးဖြစ်တဲ့ခရစ်တော်တန်တဲ့တူအောင်ဟုတ်မလားသူကခရစ်တော်အပြင်ကျွန်တော်တို့ကိုပြန်ပြီးခေါ်တယ်ကယ်တင်ခြင်းဟုတ်မလားခေါ်တယ်ကဲဆိုကျွန်တော်တို့ကယ်တင်ခြင်းအကြောင်းကျွန်တော်နည်းနည်းစစ်ဆောင်ဒီစစ်ဆောင်ကြည့်အောင်ဟုတ်မလားကျွန်တော်တို့ခရစ်တော်အပြင်ဘုရားသခင်ဘယ်လိုခေါ်တယ်ဆိုတာအခုတော့နှစ်ကောဟုတ်မလားအခန်းကြီး9ဝယ်ကြည့်အောင်နှစ်ကောအခန်းကြီး9ငယ်ဆက်ခုပြန်ကြည့်မယ်နော်မတန်ရှင်းသောဝိညာဉ်တော်ရဲ့အလုပ်ခေါ်ခြင်းသွားမယ်ဟုတ်လားအရှင်တော်ဝိညာဉ်တော်ခရစ်တော်အဖြစ်ဟုတ်လားခရစ်တော်အဖြစ်တန်ရှင်တော်ဝိညာဉ်တော်တကူကဘာလုပ်ပေးလဲဆိုရဟုတ်လားခရစ်တော်ကိုယုံကြည်လက်ခံတဲ့ပြန်လဲကျွန်တော်တို့ဘာဖြစ်လဲလူသစ်ဖြစ်သွားတယ်ဟုတ်နော်လူသစ်ကျွန်တော်တို့လူသစ်ကကိုယ့်ဘက်ကိုလုပ်လို့ရမရဘူးနော်ဟောင်းသောအရာပြောင်းလို့ရခတ်သိမ်းသောအရာအသစ်ဖြစ်လို့ဆိုတာဘာကြောင့်ဖြစ်လဲခုနရေးရတာဘုရားသခင်ရဲ့တကူတော်အဖြစ်ဒါသရှင်သောဝိညာဉ်တော်တကူဟုတ်ပြီနော်ပြီးတဲ့အခါမှာကျွန်တော်တို့ယံငြိမ်းချင်းအပြစ်တရားကြောင့်ဟုတ်နော်ကျွန်တော်တို့ဘုရားသခင်ယံသူဟုတ်နော်ကျွန်တော်ဘုရားသခင်ယံသူအဲ့တော့ကျွန်တော်တို့ဘုရားနဲ့ဘလို့မှယံငြိမ်းလို့မရဘူးကိုဘလို့မှကြိုးစားကြင်ကြံလို့မရဘူးဟုတ်နော်ဘုရားကလူနဲ့ပြန်ယံငြိမ်းဘလို့မှမဖြစ်နိုင်ဘူးဒါမဲ့လို့သရှင်သောဝိညာဉ်တော်ကသခင်ရှိတော်အားဖြင့်ယံငြိမ်းကြီးကိုကျွန်တော်ထည့်ပေးလိုက်တယ်ဟုတ်ပြီနော်ဘုရားနဲ့ကျွန်တော်တို့ပြန်ပြီးတော့ peace ဖြစ်သွားတယ်ပြီးတဲ့ခါမှာမိဿဟာယတရားဟုတ်နော်မိဿဟာယတရားမိဿဟာတရားကိုအပ်တယ်အဲ့ဒီမိဿဟာတရားကိုဟောရတဲ့အခွင့်ကိုပေးတယ်ဒါပါလေ the power of the Holy Spirit ဟုတ်နော်ကျွန်တော်ဘာတစ်ခုမှလုပ်လို့မရအောင်ဆိုတော့အခုနပြောတယ်ကျွန်တော်တို့ regeneration တွေပဲတတ်တယ်နော် regeneration တွေကျွန်တော်တို့ဗာလေအသစ်ပြင်ခြင်းတွေပဲနော် regenerate ဒါကတန်ရှင်းသောဝိညာဉ်တစ်ခုပဲလုပ်လို့ရတယ်ဆိုတော့နောက်ဆုံးအဆင့်ကဗာလဲဆိုတော့ကျွန်တော်တို့ဗာလဲခုနပြောဒီမှာကျွန်တော်တန်တမန်ဆိုပါတော့နော်တန်တမန်လည်းဖြစ်ခွင့်ရတယ်ဒါဘယ်လို့မှကျွန်တော်တို့မဖြစ်နေရနော် to become the witness for Christ ဟုတ်နော်တန်တမန်ပြီးတဲ့ခါမှာဗာလဲကျွန်တော်တို့အရေးကြီးဆုံးဖြတ်မှတ်သူဖြစ်ချင်းဟုတ်နော်ဘာပြစ်မှမရှိတဲ့ယေရှုခရစ်တော်ကိုအပြစ်သားဖြစ်စေတာတလောကလုံးရဲ့အပြစ်ကိုအဲ့ဒီယေရှုပေါ်ခရစ်ပေါ်တင်လိုက်တာဘယ်သူလုပ်လို့ရလဲတန်ရှင်တော်ဝိညာဉ်ပဲရှိတယ်ဟုတ်နော်ဘယ်သူမှလုပ်လို့မရဘူးအဲ့တော့အဲ့ဒီအပြစ်အလုံးကိုတင်လိုက်တဲ့ယေရှုခရစ်တော်ကဒီဖြတ်မှတ်သူကနေပြီးတော့အပြစ်သားဖြစ်သွားတယ်ကျွန်တော်တို့အတွက်ကြောင့်အပြစ်သားဖြစ်တယ်တဲ့ကျမ်းစာပြောတာအဲ့တော့ကျွန်တော်တို့ကအဲ့ဒါကိုယုံကြည်တာနဲ့ခရစ်တော်ကိုယုံကြည်တာနဲ့ကျွန်တော်တို့က automatic ဘာဖြစ်လဲဖြတ်မှတ်သူဖြစ်ဘုရားသခင်ကသတ်မှတ်တယ်ဟုတ်ပြီနော်အဲ့ဒါလည်းပဲတန်ရှင်းသောဝိညာဉ်တော်အလုပ်ပဲ the work of the Holy Spirit very powerful but for myself I never understand တော့ကျွန်တော်လုံးဝသဘောမပေါက်ခဲ့ဘူးဟုတ်နော်ဘာလို့ဆိုကိုအမြဲတမ်းမပြည့်စုံဘူးလေကိုအမြဲတမ်းပြစ်မှားမိတာပဲဟုတ်လားနော်တကူးတကမဟုတ်တိတန်ကျွန်တော်တို့မသိပဲလေပြစ်မှားမိနေတယ်အဲ့တော့ငါမဖြောက်မှဘူးငါမဖြောက်မဘူးဆိုအဲ့ဒီ guiltiness ဒီအောက်မှာပဲကျွန်တော်တို့ကလေကြည်လေပြီးအသက်ရှင်တယ်တခါဘယ်တော့မှအဆင်ပြေဘူးဘယ်တော့မှအဆင်ပြေဘူးလား live ကလေဘယ်တော့မှအဆင်ပြေဘူးဒါကြောင့်ကျွန်တော်တို့ခရစ်တော်ကိုယုံကြည်သောအဖြစ်အဖို့ဖို့ပြီးပဲကျေးဇူးတော်ကြောင့်ဖြတ်မှတ်ရသို့ရောက်ဤဆိုတဲ့ဟာလေတန်ရှင်းသောဝိညာဉ်တော်တင့်တယ်မှမလို့ကျွန်တော်တင့်တယ်မှမလို့ဘယ်လို့မှကျွန်တော်လက်မခံနိုင်ဘူးဟုတ်ဆို not fair ကွာဒါတော့မှကယ်တင်ခြင်းရပြီးသားနော်ကယ်တင်ခြင်းရပြီးသားငါအပြစ်ကြောင့်ငရဲပဲကြာကြာရှိတယ်ဘယ်လို့မှငါကယ်တင်ခြင်းရဖို့မရှိဘူးထာဝရသက်ရစရာမရှိဘူးကောင်းကင်သွားစရာမရှိဘူးဒါပေမဲ့အဲ့ဒီအဆင့်ထိကျွန်တော်တို့ယုံကြည်နိုင်သေးတယ်နော်ယုံကြည်လို့ပဲကျွန်တော်တို့ဘုရားကြောင့်တက်လာလေဟုတ်လားဘု
Piao Akunida. Tamelo, Nestle do Wama. Ha, go on, name of Macaunica is a Kuwait. Hello, come on, do it. Pulmala Calumia. Oh no, that I cannot tell if it. Did she no? Shamati. Hello, Kuga Macomba, who should a tema? Tema. Ah, Crito of it. Piazza can go Piamatu Tamate. Crito of Piazza can go Piamalu Tamate. Die at this sweatably. Go, nothing near her. Tromulekisa. Tromulekisa. Luapi, go Quanico. Toto Blum Pinekisa. Dame. The power of the Holy Spirit, go to Hallelujah. How no? Nablum Pinay. No? Not getting in a bloom Pinekisa. Dame. National, you know, now. Crito of it, Cobra, a thick people like that. How no? The chain among now, to go ballet. Piamatu, pissy. Hallelujah. So, Eddie, the power of the Holy Spirit, go out. Now, you know, we know a connect machine, connection machine. But Loma Calumia. But Loma Calumia. Sarah go, Miantonelli, Mimacamo, Chiwala, below them, Chiwala, Michudian. Look at you, one. Oh no? So, Eddie, the power of the Holy Spirit. Why we need the Holy Spirit? How no? Why we need the Holy Spirit desperately? Think about it. That's you know, loadless. How no? Eddie, that's you know, the Gogabe, you know, Eddie, guiltiness can Loma, look was it. Hallelujah. Eddie, look at a nigger, the gay hallelujah. Children of the, oh no? So let our children. Come Chomuno come. How no? Come. Eddie, Saranga Eddie guiltiness. Saint Suano, Rosura. Manly, welcome. So, Epen Nego Chidakama. General Hade, oh no? The Loca Suar and me a logo, lie in nature, a do see what you do near. Then your Piazza and me, our major 20. Oh no? Eddie Sarang a logo on Lania. So, General Eddie, Piazza got down to a chingas or a pew with a chinga, Eddie blueprint a pit. Piazza a little bit of it, Sarang, a job, light out this near all. Google and no? Eddie Piazza, me, our machine, oh, near him, young gentleman. A Pia, Chong Jong Doda Twitters, Eddie Nido, to near him, Academy. Hello, Piazza, and Yeto. Love Joseph Collin. Hello, go Lulacomati, Piazza, Lulacomati, or Copaco, Beroma, Lumicha, Eddie Salamana, Low, Taka, Tabio, Chulo, that she in Nagar. Eddie guiltiness, Almali. Luleve. So, the God rest the chimney change, Bloom Meow. Bloom Meow to it. How no? General, Beroma, Bable, like my cocoa. Machina name. How no? Eroga, Tashino Wino, Lawson Yali, no? But you cheat so. Tashino Wino, rather than Nago, no? Piama to pit. Loma Tamatavare, Surago. General, the Nale the Bobo, Loma, Lumia Dwade, Nifty is a jungle. For Pialet, how no? For Pialet. Kehobi. Hello, Piama Chen Siawi, no? Piama Chen Siawi. Piama Chen Siawi will come, General, Edema, the Chimio Chen Saw General, Sabdo, Yellow, no? Chimio Chen. Hello, Dinama, General Piapi of Biogen, so she. General, she not crewing, can you suckle the jam, no? Yo, Sakuni. Did you laugh? Okay, and chop was up. How no? You also can get chop. Ilocatema Yue, a general night, a pedo mudo to do a general tea,
ကိုတော်ဤနမနာပြပါပြီထိုသူတို့ကိုကိုတော်သည်ပိုင်တော်မူသည်ဖြင့်ကျွန်ုပ်အားပေးတော်မူ၏ကိုတော်ဤနှုတ်ကပတ်တရားကိုသူတို့သည်စောင့်ကြ၏ကျွန်ုပ်အားပေးတော်မူသည်များတို့သည်ကိုတော်မှဖြစ်ကြောင်းကိုသူတို့သည်ယခုသိကြပါ၏အကြောင်းမူကားကျွန်ုပ်အားပေးတော်မူသည်များအရာတို့ကိုသူတို့အားကျွန်ုပ်ပေး၍သူတို့သည်ခံယူသည်ဖြင့်ကျွန်ုပ်သည်အထံတော်မှကြွလာသည်ကိုအတအတိကြသည်နှင့်ကိုတော်သည်ကျွန်ုပ်ကိုစေလွတ်တော်မူသည်ကိုယုံကြပါ၏သူတို့အဖို့လုံကကျွန်ုပ်ဆုတောင်းပါ၏လောကီသားတို့အဖို့အလုံကဆုတောင်းသည်မဟုတ်ပါကျွန်ုပ်အားပေးတော်မူသောသူတို့သည်ကိုတော်၏လူဖြစ်ကြောင်းထိုသူတို့အဖို့လုံကဆုတောင်းပါ၏ကျွန်တော်တို့ဆက်ဆိုင်သောအရာရှိသမျှတို့သည်ကိုတော်နှင့်ဆက်ဆိုင်ကြပါ၏ကိုတော်နှင့်ဆက်ဆိုင်သောအရာရှိသမျှတို့သည်လည်းကျွန်တော်တို့ဆက်ဆိုင်၍ထိုအရာတို့အပြင်ကျွန်ုပ်သည်ဘုံထင်ရှားပါ၏ယခုမှစပြီးကျွန်ုပ်သည်ဤလောက၌မရှိပါဤသူတို့မူကားဤလောက၌ရှိရကြပါမည်ကျွန်ုပ်သည်ကိုတော်ထံသို့သွားရပါမည်တန်ရှင်းတော်မူသောအဖကိုတော်နှင့်ကျွန်ုပ်သည်အလိုဒီဖြစ်တဲ့ကဲ့သို့ကျွန်ုပ်အားပေးတော်မူသောဤသူတို့သည်ဖြစ်ရပါမည်အကြောင်းသူတို့ကိုကိုတော်၏နာမ၌တည်စေတော်မူပါကျွန်ုပ်သည်ဤလောက၌ဤသူတို့နှင့်သူကရှိစေကလားသူတို့ကိုကိုတော်၏နာမ၌တည်စေပါပြီကျွန်ုပ်အားပေးတော်မူသောသူတို့ကဲ့သို့ကျွန်ုပ်စောင့်ပါပြီထိုသူတို့တွင်ပျက်စီးခြင်း၏သားတယောက်မှတပါအဘယ်သူမျှပျက်စီးခြင်းသို့မရောက်ပါထိုသူသည်ပျက်စီးခြင်းသို့ရောက်သည့်အကြောင်းကကျမ်းစာပြည့်စုံပြီးအကြောင်းဒီယခုတွင်ကျွန်ုပ်သည်ကိုတော်ထံသို့သွားရမည်ဖြစ်၍ဤသူသည်ကျွန်ုပ်ကိုအမိပြုသဖြင့်ဝမ်းမြောက်ခြင်းနှင့်ပြည့်စုံပြီးအကြောင်းဤလောကကိုလောက၌ပြောပါ၏ကိုတော်၏နှုတ်ကပတ်တရားကိုဤသူတို့အားကျွန်ုပ်ပေးပါပြီကျွန်ုပ်သည်ဤလောကနှင့်မဆက်ဆံတကယ်သို့ဤသူတို့သည်မဆက်ဆံသောကြောင့်လောကီသားတို့သည်ဤသူတို့ကိုမုန်းကြပါ၏ဤသူတို့ကိုဤလောကမှနှုတ်ယူပါမည်အကြောင်းကျွန်ုပ်တောင်းသည်မဟုတ်ပါမကောင်းသောအမှုရာနှင့်ကင်းလွတ်စေခြင်းကဆောင်မတော်မူမည်အကြောင်းကိုသာတောင်းပါ၏ကျွန်ုပ်သည်ဤလောကနှင့်မဆက်ဆံတကယ်သို့ဤသူတို့သည်မဆက်ဆံကြပါကိုတော်၏တမန်တရားအဖြစ်သူတို့ကိုတန်ရှင်းစေတော်မူပါကိုတော်၏နှုတ်ကပတ်တော်သည်တမန်တရားဖြစ်ပါ၏ကိုတော်သည်ကျွန်ုပ်ကိုဤလောကသို့ဆေလွတ်တော်မူသည်ဤသူကျွန်ုပ်သည်ဤသူတို့ကိုဆေလွတ်ပါ၏တမန်တရားအဖြစ်သူတို့ကိုတန်ရှင်းစေမည်အကြောင်းကျွန်ုပ်သည်သူတို့အဖို့လုံငါကိုတန်ရှင်းစေပါ၏တော်ပြီဟုတ်ပြီနော်ကျွန်တော်တို့ခုနှစ်ကနေပြီးတော့19ဟုတ်ပြီနော်ကျွန်တော်တို့ယေရှုရဲ့ဆုတောင်းဆိုတော့ဒါကကောင်းကင်ဟုတ်ပြီနော်ဒါ God ရှိတယ်ဒါ creator ရှိတယ်နော်ဆိုတော့ blueprint ကဒီမှာရှိတယ်အကုန်လုံးအစတည်းနော်ဒါကျွန်တော်တို့ကဘာကြီးပေါ့နော်ဒါကျွန်တော်တို့ကဘာကြီးဟုတ်နော်ကဘာကြီးကျွန်တော်တို့ကဒီကဘာပေါ်မှာဟုတ်နော်ကိုနေ့ကဆရာထိုက်ပြောတဲ့အရာဆိုကျွန်တော်တို့ကဒီမှာနော်ဒါဇာတိပဂတိဟုတ်နော် flash ဇာတိပဂတိလူနော်အဲ့တော့ဘုရားသခင်ကဟုတ်နော်ကောင်းကင်ဘုံနဲ့ဘလို့ကျွန်တော်တို့ခရစ်တော်ကိုဆင်လွတ်တယ်ဟုတ်နော်ခရစ်တော်ကိုဆင်လွတ်တယ် Jesus အဲ့တော့အငယ်ခုနှစ်အရာဟုတ်နော်ကျွန်တော်တို့ကိုတဲ့ဒီဇာတိလူကနေပြီးတော့ခရစ်တော်အပြည့်ခေါ်ပြီးတော့ဟုတ်နော်ကယ်တင်ရှင်စိတ်ချမှုရန်ချင်းချင်းမိသားရတရားဖြောင့်မသူနော်ဖြစ်စေပြီးတော့တဲ့ကျွန်တော်တို့ကဘာဖြစ်လာလဲဆိုတော့ကျွန်တော်တို့ကဒီဝိညာဉ်လူဖြစ်လာတယ်ဟုတ်နော်ဒီပုံမှာပါတယ်ခရစ်တော်ဟုတ်နော်ကျွန်တော်ထဲမှာခရစ်တော်ဒါဝိညာဉ်လူဖြစ်သွားပြီနော် spirit အဲ့တော့ဘုရားသခင်ကတဲ့ဒီဝိညာဉ်လူကိုသူကဗာလဲဒီမြေကြီးကနေပြီးတော့ဘယ်လိုဆွဲထုတ်လို့ဆိုတော့သူကဒီကဘာပြင်ပေါက်ပြန်ဆွဲထုတ်တယ်ဟုတ်နော်ကဘာပြင်ပေါက်ဒီနေရာကဒါသဘာဝကွာ nature နော် nature ပြီးတော့ scene ပေါ့နော်မျက်မြင်ရတဲ့အရာဒီနေရာနဲ့ဒီနေရာကကျွန်တော်တို့ unseen ဟုတ်နော် unseen
မြင်ရတဲ့အရာ spirit realm နော်ဒါက seen unseen realm ဒါက seen realm ဟုတ်နော်ဒါသဘာဝဒါက supernatural ဟုတ်နော်သဘာဝလွန်တဲ့ပတ်ဝန်းကျင်ဟုတ်နော်ယေရှုအားဖြင့်ကျွန်တော်တို့ရွေးနှုတ်ကက်တယ်လေဇာတိလူကနေပြီးတော့ဝိညာဉ်လူဖြစ်စေတယ်ဟုတ်နော်အဲ့ဒီဝိညာဉ်လူကိုသူကဒီလောကကဘာကြီး natural ကနေပြီးတော့ဒီ sin ဆိုတဲ့ကဘာကြီးနဲ့သူဆွဲထုတ်တယ်ပြီးတဲ့အခါမှာခရစ်တော်ကကျွန်တော်တို့ပြန်ပြီးတော့ဒီ spirit လူနဲ့ဒီကိုပြန်လွတ်တယ်ဟုတ်နော်အခုစစ်လွတ်တယ်နော်ခမင်းတို့ဒီငါ့ကိုစစ်လွတ်ကုန်တယ်တင်လို့ကိုဒီသူတို့ကိုငါပြန်စစ်လွတ်တယ်ဟုတ်နော်တော့ကျွန်တော်ပြောတာကျွန်တော်တို့ရောက်စီကဟုတ်နော်ဒီမှာလောကမှာအသက်ရှင်တာခရစ်တော်ကကျွန်တော်တို့ကိုပြန်ပြီးစစ်လွတ်ထားတာဟုတ်နော်စစ်လွတ်ထားတာသူဘုံတော်ထင်ရှားဖို့ဟုတ်နော်လောကကိုတကယ်ပဲကျွန်တော်တို့ခရစ်တော်နဲ့မိတ်ဆက်ပေးနိုင်ဖို့နော်ပြီးရင်အဲ့ဒီ nature ဒီ earth ဒီ seen earth ကနေပြီးတော့ဟုတ်နော်လောကသားအားလုံးကိုကျွန်တော်တို့ကဒါဝိညာဉ်လူနဲ့ကျွန်တော်တို့ဒီ realm ကိုဆွဲထုတ်နိုင်ဖို့ဘုရားသခင်ကျွန်တော်တို့ဒီကိုပြန်လွှတ်တာဟုတ်နော်အဲ့တော့ကျွန်တော်တို့ကနော်ဒီဝိညာဉ်လူကဒီမှာအသက်ရှင်တဲ့ခါမှာဟုတ်နော်ကျွန်တော်တို့ခန္ဓာကတော့ဒီမှာပဲရှိတယ်ခန္ဓာကဟုတ်နော်ဒါပေမဲ့ကျွန်တော်တို့ရဲ့စိတ်ကဘယ်မှာရှိလဲဒီမှာရှိတယ်ဆိုတော့အခုတန်ရှင်သောဝိညာဉ်တော်ကိုဘုရားသခင်ဆေလွတ်တယ်ငါခမည်းတော်စီသွားမယ်သွားမှဝိညာဉ်တော်ကိုငါဆေလွတ်ရမှာဆိုခရီးဒီတန်ရှင်သောဝိညာဉ်တော်ကနော်ခရစ်တော်ပြန်သွားပြီးတဲ့ခါမှာခရစ်တော်ကခမည်းတော်လက်မှာရှိတယ်လေဒီမှာရှိတယ်ခရစ်တော်နော်ဆိုတော့တန်ရှင်သောဝိညာဉ်တော်ကိုဘုရားသခင်ကဒီကိုပြန်လွတ်တာဒါကြောင့်ဒီ realm ဟုတ်နော်ဒီ realm ကဘာလဲ spiritual realm နော် unseen realm supernatural realm ဖြစ်တယ်လေဆိုတော့တန်ရှင်သောဝိညာဉ်တော်ဒီမှာရှိတယ်ဒီမှာရှိတယ်အဲ့တော့ကျွန်တော်တို့ဝိညာဉ်လူကခန္ဓာကတော့ဒီမှာပဲရှိတယ်ဟုတ်နော်ဒီမှာကျင်နေသွားလာလှုပ်ရှားနေတယ်ဒါပေမဲ့ကျွန်တော်တို့ရဲ့စိတ်ဝိညာဉ်ကဒီမှာရှိတယ်နော် Holy Spirit ကဒီမှာရှိတာအဲ့တော့အဲ့ဒီကယ်တင်ခြင်းခေါ်တော်မူခြင်းမခံရဘူးကယ်တင်ခြင်းမရှိဘူးနော်ဖခင်ရဲ့ဝိညာဉ်ဒီမှာမရှိဘူးဆိုရင်ဒီဝိညာဉ်နဲ့ဘယ်လို့မှဒါဆက်တော်လို့မရအောင်ဒါကြောင့် true worship ဆိုတာအဲ့လိုပြောတာဟုတ်နော် unless you born again you don't have Christ spirit in you because only the spirit and the spirit can connect can communicate ဒါကြောင့်ဇာတိခရစ်ယာန်ကိုကျွန်တော်ပြော not ဆိုထပ်လို့ပြော not ပြောဇာတိခရစ်ယာန်ဟုတ်နော်လောကမှာ तू တကယ်ပဲကယ်တင်ခြင်းရပြီဟုတ်နော်ကယ်တင်ခြင်းဆက်ရရှိပြီထာဝရတော်ရပြီဒါပေမဲ့လို့ဖြောက်မှ तू ဖြစ်မှ तू မသိဘူးဟုတ်နော်အဲ့တော့ဇာတိပဲများနေတာဇာတိများနေတော့ဒီခရစ်တော်ကသားလေးခုံအောင်မှ तू ပြန်ထိုးထားတာဟုတ်နော်အဲ့တော့ငါဆိုတဲ့အတ္တပဲပေါ့လေအဲ့ဒီမှာဆက်ပြီးကြီးစိုးနေတာအဲ့ဒီလူဘယ်တော့မှတန်ရှင်းဝိညာဉ်နဲ့ connection မရှိဘူး connect လုပ်လို့မရဟုတ်နော်ဘာဖြစ်လို့ခရစ်တော်ဝိညာဉ်နေရာမရသူကငါပဲကြီးစိုးနေတာဟုတ်နော်အဲ့တော့ကကျွန်တော်တို့ဒီကနေ့ခရစ်ယာန်တော်တော်များများအသက်တာကဒီတိုင်းသွားနေတာဇာတိခရစ်ယာန်ဟုတ်နော်ဇာတိလူမတော်ဘူးသူကခရစ်ယာန်ဖြစ်သွားပြီဒါမဲ့လို့ခရစ်တော်ကိုဥထိတ်မထားတဲ့ခရစ်တော်ဝိညာဉ်ကိုလုံးဝဦးစားမပေးတဲ့ဇာတိခရစ်ယာန်နော်ဒါဇာတိခရစ်ယာန်အဲ့တော့သူကအဲ့ဒီအချိန်မှာသူဖြတ်မှချင်းမသိဘူးကျွန်တော်လို့ပေါ့နော်ဖြတ်မှချင်းမသိတဲ့ခါမှာသူကဒီခရစ်တော်ဝိညာဉ်ကလုံးဝမြုပ်နေတယ်အဲ့တော့သူကိုယ်တိုင်ကငါလည်းပဲအသက်ရှင်တဲ့ခါမှာဘယ်တော့မှဒီ connection ကိုသူမရအောင်ဘာလို့ Holy Spirit ကလည်းမရှိဘူး Holy Spirit က spiritual realm မှာရှိတယ် supernatural realm မှာရှိတယ်ဟုတ်နော်အဲ့တော့ကျွန်တော်တို့ကဇာတိခရစ်ယာန်နဲ့ကျွန်တော်ဘယ်လိုမှအသက်ရှင်လို့မရအောင်အဲ့ဒီအသက်ရှင်တဲ့ကာလပတ်လုံးကျွန်တော်တို့ကပြောတယ်နောက်ဆုံးဆင့်ချင်းမြောက်ချင်းဘယ်တော့မှမရအောင် God rest ကိုဘယ်တော့မှမရအောင်ဟုတ်နော်ဘယ်သူမှကြံစည်ရမိနေချင်းဝမ်းမချင်းလုံးဝမရနိုင်ဟုတ်နော်ကဲကျွန်တော်ဟိုကကျမ်းချက်တစ်ချက်ကြည့်အောင်ဖိလိပ္ပိ 4:6ကျွန်တော်အားလုံးသိတယ်ဘာပြောလဲကျွန်တော်အဘယ်မှုကိုဗျစိုးရင်ခြင်းမရှိပဲအရာရာ၌ကျေးဇူးတော်ချီးမွမ်းခြင်းနဲ့တကွပြုတဲ့လိုအပ်သောအရာတို့ကိုတောင်းပန်တတ်ကြလို့တို့ပြုလေဘယ်သူများကြံစည်ရမလို့ညီတဲ့ချင်းကိုဘုရားကပေးမယ်ဟုတ်မလားဆိုတော့အဲ့ဒီမှာ၅ဆင့်ရှိတယ်မစိုးရင်နဲ့တဲ့နော်ချီးမွမ်းတဲ့ဟုတ်နော်အရာကသေး
ပြီးတော့ဗာလဲဆူတောင်းပြီးရင်တောင်းပန်နော်ဟုတ်ပြီရပြီဆိုရှင်တဲ့ဗာပေးမလဲတဲ့ညီသက်ချင်းနော်တောင်းတဲ့အရာတွေပြေးမယ်လို့ပြောတာအဲ့တော့ကအာဒံကိုဘုရားသခင်ဖန်ဆင်းတော့ကဘုရားသခင်ရဲ့ blueprint အပြည့်ရှိတဲ့အသက်တာကဘာလဲဆိုရှင်လုံးဝစိုးရိမ်စရာမရှိဘူးဟုတ်နော်ရှင်းမွန်ခြင်းသက်သက်ပဲရှိတယ်ဘာစုမတောင်းစရာမလိုဘာမှတောင်းမှစရာမလိုဟုတ်နော်ဒါအာဒံရဲ့အသက်တာမှာ original blueprint မှာပြီးတော့မရှိတယ်ညီသက်ချင်းဟုတ်နော်ဆိုတော့ဒီကနေ့တန်ရှင်သောဝိညာဉ်တော်ကကျွန်တော်တို့ကိုဘာလုပ်ပေးလဲဆိုလို့ရှိရင်ဟုတ်နော်ကျွန်တော်တို့ကိုမစိုးရင်ဘူးပြောတယ်ဟုတ်နော်ပြီးရင်ချီးမွမ်းဖို့ပြောတယ်ပြီးရင်ကျွန်တော်တို့ကဒီကနေ့လိုတဲ့အရာအများကြီးပဲအာဒံလုံးမဟုတ်ဘူးဟုတ်နော်အဲ့တော့ဆူတောင်းလိုတဲ့အရာတောင်းနော်တောင်းလို့ရအကုန်တောင်းပြီးရင်တောင်းပန်နဲ့တောင်းပန်ဘာလို့တောင်းပန်လဲကျွန်တော်တို့အပြစ်တွေမှာရှိနေသေးတယ်ဟုတ်နော်မလုပ်ချင်တယ်လုပ်နေတဲ့ကျူးလွန်တဲ့အပြစ်တွေရှိသေးတယ်ဒါကြောင့်1 ရော 1 9အဲ့တော့ပြောတာဟုတ်နော်ကိုအပြစ်ကိုချက်ဖို့ပြတောင်းပန်လေโอเคဟုတ်ပြီနော်အဲ့တော့ Holy Spirit ရဲ့အခုကျွန်တော်တို့အထက်မှာအကြီးကျယ်လှုပ်ဖို့ရလိုရတဲ့အရာအဲ့ဒါဟုတ်ပြီနော်အဲ့ဒါမစိုးရင်လည်းဟိုဘုရားသခင်ရဲ့ဖန်ဆင်းစအာဒံသက်တာမှာ blueprint အပြည့်ရှိလို့မစိုးရင်လည်းစိုးရင်စရာမရှိဘူးမစိုးရင်လည်းပြီးရင်ဘာလဲချီးမွမ်းဘာပဲဖြစ်ချီးမွမ်းနော်ဘာပဲဖြစ်ချီးမွမ်းလိုတဲ့ရှိရရှိတောင်းဟုတ်လားဆူတောင်းပြီးအမြဲတမ်းကိုယ့်အပြစ်ကိုဝင်ချက်တောင်းပါဟုတ်နော်အဲ့တော့ငါဘာပြမလဲဆိုတဲ့ခါကျတော့နော်ညီသက်ချင်းမင်းတို့လိုချင်တဲ့ຢာငါတောင်းငါပြမပြောညီသက်ချင်းဟုတ်မလားအဲ့တော့ခုတည်းကဆရာရေးတင်ပြီးသလိုဟုတ်ပြီနော်တမန်တော်ခင်မှာကြည့်တဲ့ခါမှာဝိညာဉ်တော်နဲ့ပြည့်ဝတဲ့အသက်တာဟုတ်နော်တတိပံရတော့သေသွားတယ်ဟုတ်လားပေါ်လို့ရတော့လွတ်သွားတယ်ထောင်ပွေ့သွားတယ်ဟုတ်လားဆိုတော့ the point ကဘာလဲဆိုတော့အဲ့ဒီသေသွားခြင်းအသက်ရှင်ခြင်းလွတ်ခြင်းမလွတ်ခြင်းကျွန်တော်တို့ဆင်းရဲဒုက္ခကင်းခြင်းမကင်းကြဒါအဓိကမဟုတ်ဟုတ်နော်အဓိကမဟုတ်အဓိကဘာလဲဆိုတော့သေလည်းပဲငြိမ်သက်နေတယ်ဟုတ်နော်လွတ်သွားလဲငြိမ်သက်နေတယ်အဲ့ဒါ the point that is ချင်းမြောက်ချင်းခုနပြောတယ်ခွဲခတ်မသားတယ်ခေါ်တယ်ပြီးလို့ရှိပါဗလဲဖြောက်မှရောတီးစီတယ်နောက်ဆုံးဆင့်ကဗလဲချင်းမြောက်ထားခြင်း God's rest လုံးဝငြိမ်ဝတ်ပြီးတော့ဗလဲချမ်းသာနေတာဟုတ်နော်ချမ်းသာမငြိမ်ဝတ်လည်းမချောင်ဘူးဟုတ်နော်ဟိုငြိမ်ဝတ်ပြီးတော့မချမ်းသာပြန်လည်းမချောင်မြောင်ဒါပေမဲ့အဲ့ဒီ God rest ဆိုတာငြိမ်ဝတ်ပြီးတော့ချမ်းသာတာအထွတ်ထိပ်ပဲတောင်းကြည့်ကျွန်တော်တို့လောကမှာအသက်ရှင်နေတာဟုတ်ပြီနော်ရှိတယ်ဆင်းရဲဒုက္ခအခက်အခဲပြဿနာဟုတ်ပြီနော်အနာရောဂါအမျိုးမျိုးရှိမယ်အဲ့တော့ကျွန်တော်တို့တန်ရှင်းသောဝိညာဉ်တော်ရဲ့လှုပ်ဆောင်ချက်ကကျွန်တော်တို့အဲ့ဒီမှာတစ်ခါနမိတ်လက်ခံနေကျွန်တော်တို့လွတ်ဖို့ကြည့်မဟုတ်ဘူးဟုတ်နော်ဘာဖြစ်လဲသေလေးသေသွားမှာပဲအဲ့ဒီမှာဟုတ်နော်ဆိုတော့ဒီထဲမှာကိုမိဘနာဂေးကြောင့်ကိုဗစ်ကြောင့်မသေလို့ရှိတယ်ဒါပေမဲ့ကိုဗစ်ကြောင့်သေတယ်လို့ရှိတယ်ဒါပေမဲ့ဒီဥစ္စာက point မဟုတ်ဘူးပြောနေတာ point မဟုတ်အဲ့ဒီသေသွားတဲ့ကိုယ့်ရဲ့မိဘညီကိုမောင်တို့မှညီသက်ချင်းတဲ့သေသွားတယ်ဟုတ်နော်မိပူအဖေလေနော်ကိုဗစ်နဲ့ဝိညာဉ်ကြားထဲမှာဟုတ်လေကောင်းကင်ကိုမြင်သွားတာဟုတ်နော်အဲ့ဒါကောင်းကင်မြောက်ခင်လေအဲ့ဒါဘာပဲလေအဲ့ဒီချိမြောက်ချင်းကိုသူကရပ်သွားပြီဟုတ်နော်ချိမြောက်ချင်းရပ်သွားပြီဘယ်သူမြကြံစီလို့နေရင်ညီသက်ချင်းရပ်သွားပြီနော် God's stress ကိုသူကလုံးဝပိုင်သွားပြီသေရှင်း no problem ကိုလေးဝါဟုတ်နော်သေရှင်း no problem ဟုတ်တယ်အဲ့ဒီဆင်းရောက်သွားပြီဆိုတော့ဘုရားသခင်ဒီနေ့အလိုရှိတာပါလေကျွန်တော်တို့အားလုံးအဲ့ဒီ blueprint ပြန်ပြီးတော့သက်ဝင်လာပြီးတော့တကယ်ပဲကျွန်တော်တို့ဒီလောကကြာလီဆိုးမှာပဲဆိုးဖို့ပဲရှိတယ်ကောင်းလာမှာအကြောင်းမရှိဘူးဒါပေမဲ့ဘလောက်ပဲဆိုးဘာကြီးပဲဖြစ်ကျွန်တော်တို့ဘလောက်ပဲစစ်တပ်အာဏာသိမ်းဟုတ်နော်ဘလောက်ပဲလောကကြီးပဲရောက်ခတ်ပြီးတော့ပြန်ရခတ်နေပါလေစီကျွန်တော်တို့ကဗာလေ blueprint ကကိုယ့်လက်ထဲပြန်ရတဲ့အတွက်ကိုကလုံးဝညှို့ဝှက်နေတာဟာလေလုယာအဲ့တော့ဆိုလည်းမဆိုရင်တော့ဟုတ်နော်ဘာဖြစ်မဆိုရင်တော့ဘာဖြစ်ချင်းဝါနေတယ်လွတ်တာရှိတယ်တောင်းတယ်ဟုတ်ပြီနော်
ပေးတောင်းပါဆိုရှိတော့တောင်းပါဟုတ်နော်သူကခွင့်လို့မလို့ပြောတာဒါပေမဲ့အဓိကပါလေအဲ့ဒီညီသက်ချင်းဆိုတဲ့ချီးမြှောက်ခြင်း glory ဟုတ်နော် glory အဲ့တော့အပြိုကြီးလဲ no problem ဟုတ်လား no problem အစတော့ဟာဘယ်သူမှလည်းငါ့ကိုလာပြီးရီးစားစကားလည်းမပြောကြဘူးနော်ဒီခီးကြည့်ပါမပေါ့နော်မပေါ့ကြီးနေမကြီးနေနော်အတန်မထွက်ဘူးအတန်လေးကြီးနေတယ်ဆိုတော့ဒါပေမဲ့မပေါ့ဘူးလုံးဝချင်းချမ်းနေတယ်ဟာလေလုယာသူလာကပေးဖို့ကြီးပဲမပေါ့ပေးတာရစ်စက်နော်ခင်ဗျားတို့သိတယ်မသိဘူးမပေါ့ပေးတာတော့အရန်ရစ်စက်တယ်အဲ့တော့ဒီဥစ္စာကသူခွန်လည်းမရအောင်တန်ရှင်တော်ဝိညာဉ်နဲ့ connection ရှိနေတဲ့ခါမှာနော်ဆိုတော့ဒီဝိညာဉ်တော်ကဒီမှာပဲရှိတယ်ဟုတ်ပြီနော်ကျွန်တော်တို့ကဒီမှာပဲရှိတယ်နော်ဒါဒီဝိညာဉ်လူနော်အဲ့တော့ဒီခရစ်တော်ရဲ့ဝိညာဉ်နဲ့ဒီ Holy Spirit ကအမြဲတမ်းအဆက်အသွယ်ရှိတယ်ဟုတ်ပြီနော်အမြဲတမ်းအဆက်အသွယ်ရှိတယ်ဒါကြောင့်ကျွန်တော်တို့ကဘာမှမစိုးရင်လောကကြီးတော့ပြောင်းသက်နေတာဟုတ်ပြီနော်ဒါပေမဲ့ကျွန်တော်တို့ချီးမွမ်းနေတာလူရာရှိတယ်ကျွန်တော်ဆွတောင်းလို့ရတယ်ဒီရှိနာမလိုက်ဟုတ်ပြီနော်အပြည့်လှုပ်ဖူးတယ်လှုပ်နေစေဖြစ်တယ်တောင်းပါလိုက်ဟုတ်နော်ဒါပေမဲ့ဒီမှာအဓိကပါလို့ငြိမ်သက်နေတာဟေးကျွန်တော်တို့လိုအပ်တာဘုရားသခင်ပေးပြီးတော့ငြိမ်သက်မှုမရှိဘာထူးမှာတော့ဟုတ်လားဘာမှမထူး right အဲ့ဒါလူလည်းပဲအဲ့ဒါလိုတာမရလာမလို့ပဲဟုတ်နော်အဲ့တော့ဘုရားအလိုလည်းကိုယ်လုံးဝမသိဘူးကိုယ့်အလိုလည်းလုံးဝမကြောက်ကိုယ်လည်းဘာမှလုပ်လို့မရဘူးနော်အဲ့တော့ကယူရလင်းလာပဲဟုတ်နော်ယူရလင်းလာပဲ see so why we need the Holy Spirit why God sent the Holy Spirit why Jesus said I have to go back to my Father so that I can send another helper another comforter teacher ဟုတ်နော် counselor ဟုတ်နော်ဘာဖြစ်လို့လဲကျွန်တော်တို့ဒီအဆင့်မှာရှိဖို့နော်အဲ့ဒီ glory ဆိုတဲ့အဆင့်မှာရှိဖို့အမြဲတမ်းဘုရားရဲ့ဘုန်းနဲ့ပြည့် hallelujah တောင်းကျွန်တော်တို့ပြောတာရန်သူကိုအပြည့်အဝကျွန်တော်တို့မချစ်နိုင်ပါဘူးဒါမှမဟုတ်မုန်းကိုမမုန်း hallelujah အဲ့ဒါကိုယ့်ဘာကိုစူးစမ်းယူလို့ပြရဟုတ်နော်စူးစမ်းယူလို့မရဟုတ်လားကျွန်တော်တို့အပြည့်အဝတခါတည်း God trust တော့မဟုတ်ပါဘူးဟုတ်လားဒါမှမဟုတ်ပါလို့ကျွန်တော်တို့ရောက်မခတ်တော့ဟုတ်နော်ကျွန်တော်တို့ညင်ဝတ်နေတယ်အပြည့်အဝလည်းဝမ်းမြောက်နိုင်ပါဘူးဟုတ်လားလူသားဖြစ်တဲ့အတွက်ဒါမှမဟုတ်ကျွန်တော်တို့ဝမ်းမနေတော့ဝမ်းနဲ့ပက်လက်ရင်းနေမနေတော့ဟုတ်နော်မြင်နေရတဲ့ဟာတွေမြင်ရမှာပဲလေမြင်ရမှာပဲဆိုဖြစ်တဲ့ຢာအားလုံးကလေအကျိုးအကြောင်းရှိတယ်နော်ကျွန်တော်အဖိုးအမြဲတမ်းပြောတဲ့စကားတစ်ခုရှိတယ်ဆင်းရဲဆိုတာတဲ့အကြောင်းရှိတယ်ဟုတ်လားလူဘာလို့ဆင်းရဲတယ်ပြင်းတာဟုတ်နော်မပြင်းတဲ့လူကဘယ်တော့မှမဆင်းရဲဟုတ်လားသူကသူစားစရာလေးကရှိနေမှာပဲဟုတ်လားကုန်းကောက်စားမရှိတော့ဘယ်တော့မှမဖြစ်ဘူးဆိုတော့ဒီနေ့လောကမှာကျွန်တော်မြင်တွေ့တဲ့ຢာတွေအားလုံးကတော့အချုပ်ချပါလို့ဆိုအပြစ်တရားကြောင့်ဟုတ်နော်အပြစ်တရားမျိုးဖြစ်နေတာအဲ့ဒီ blueprint ကိုနားမလည်တော့ကြောင့်ကိုယ့်အလိုဘယ်တော့မှမကြတော့ကြောင့်ဟုတ်မလားကိုယ့်ကိုဒုက္ခပေးသူများတွေကလည်းဒုက္ခပေးနော်ဒီလိုသွားနေကြတာဒါပေမဲ့ဒီလောကကဒီတိုင်းပဲဆုံးပါလေဒါတွေပပျောက်တော့ဖို့ကျွန်တော်တို့တောင်းလို့မရအောင်မျှော်လို့လည်းမရအောင်ဘာဖြစ်လို့ this is end time လို့ခေါ်တယ်နော် blueprint ပြတ်သွားတဲ့ကိစ္စကြောင့်ဒါဒီလိုပဲသွားတော့မှာဒါမှမဟုတ်သင်တဲ့ကျွန်တော်ကဒီလိုအခြေအနေမျိုးမှာအဲ့ဒီ blueprint ကိုကောင်းကောင်းပြန်ပြီးတော့လက်စွပ်လွတ်ကင်မိဖို့လိုတယ် hallelujah အဲ့ဒါရေးကြည့်တာအဲ့တော့ကဘုံလို့ဆိုမိမဘလို့မှယူလို့မရတဲ့ကိစ္စမရှိဘူးငြိမ်နေတာဘာလို့ဆိုဖျားလို့နေတယ်တန်ရှင်တော်ဝိညာဉ်တော်ဆင်းလာတာအဲ့အတွက်ကိုဖုံးအတွက် special ဟုတ်နော်ဒါကိုလုံးဝကိုက connection ရှိဖို့ရေးကြည့်တာနော်ကိုကဝိညာဉ်လိုဖြစ်တော့ဖျားရဲ့ခရစ်တော်ရဲ့ဝိညာဉ်ဖျားဝိညာဉ်နဲ့အဲ့ဒီဝိညာဉ်တော်နဲ့ကိုအမြဲတမ်း connection ရှိတိုင်းရပြီဘယ်တော့မှမစိုးရင်ဘာလို့ချီးမွမ်းတောင်းဆိုတောင်းဟုတ်နော်ကျွန်တော်တို့တောင်းပါရှိတယ်တောင်းပါအဲ့ဒီမှာညှို့ချင်းကအပြည့်ပဲအဲ့တော့ပြောလို့မရအောင်မိမရမလားလူပြိုဖြစ်မလားလူပြိုကြီးဖြစ်လို့ပြောလို့မရအောင်နော် but အဲ့ဒီဝိညာဉ်တော်ဒီကိုဖုံးတွေ့ဒီနေ့လောကမှာဒီနေရာမှာနေရာယူနေတယ်ဆိုတော့လေသိပြီးတော့အဲ့ဒါလေးကိုပဲအမြဲတမ်း connection အမြဲတမ်း communicate လုပ်အမြဲတမ်း connection ယူတာကိုကဒီမှာပဲဇာတိပတိလူတဲ့နေလို့ရှိရင်အဲ့ဒီဝိညာဉ်တော်ဘယ်တော့မှဖြစ်လို့မရအောင်ကိုလားဆိုတော့ဒီဖခင်ရဲ့ဝိညာဉ်ကိုကဒီမှာဥထိတ်ထားပြီးတော့ပေါ့ဒီတန်ရှင်တော်ဝိညာဉ်နဲ့အများအား connection ရှိနေရင်
ကိုယ်တက်မှာအဲ့ဒီဝိညာဉ်တော်အမြဲတမ်းဖြစ်ဆိုအတိပ္ပယ်ကလူရတယ်ဒီမှာအသက်ရှင်နေတာနော်အတွင်းလူကဒီမှာရှိတယ်ဟုတ်လားကိုယ့်ရဲ့ဝိညာဉ်ကဒီမှာရှိတယ်ဆိုတော့ဟာအယံตายရတယ်နော်အယံကြည်တူတဲ့အောင်ဖျားမျက်မှောက်တော်လုံးမှာဝင်ဘူးတဲ့လူလေအယံကြည်တူစားကောင်းတယ်နော်မိုးလင်းသွားတယ်ကိုယ်နဲ့ဘာမှမပတ်သက်ဘူးကြည်နူးနေတာလူဆိုတာလူတိုင်းလှလုံးမှာလေနော်တာရီသမီးရေးဘာညာဟိုအိမ်တော်ရှင်မဆိုမချဲအပြုတ်ကဈေးသွားလုံးမယ်လေအဲ့တော့အိပ်ရမယ်လေအိပ်ရမှာပဲဟုတ်လားဒါပေမဲ့တရားလုံးအိမ်လုံးမရဘူးဘာဖြစ်လဲအေးစေးပဲကြည်နူးနေတာအဲ့ဒီမျက်မှောက်တော်ကနေကိုမထွက်ချင်တာဟုတ်လားအဲ့ဒီမှာလေလွှတ်မြောက်ခြင်းရှိတယ်အဲ့ဒီမှာခွင့်လွှတ်ခြင်းရှိတယ်ဟုတ်လားအဲ့ဒီမှာလက်ခံနိုင်ခြင်းရှိတယ်ကွာဟာကိုကိုပြောရတဲ့စကားတစ်ခုကွာဟုတ်လားတော်တော်နာတယ်ကွာတော်တော်နာတယ်ဟုတ်လားအဲ့ဒါပါလေကျွန်တော်တို့ connection ပြတ်နေတဲ့အချိန်အရန်နာတာဒါပေမဲ့အဲ့ဒီ connection ကိုပြန်ယူသလားတချို့ကလည်းပဲမယူချင်ဘူးသလားအဲ့ဒီနာနာလေးကို तू ခံစားပြီးတော့လေအိုးအသက်တစ်ခါမှမကွဲဘူးကွဲချင်တယ်ခါတည်းတမြင့်မြင့်တွေကွဲနေတော့ तू ခံစားနေတာအဲ့လိုမျိုးလည်းရှိသေးတယ်ဟုတ်လားပြန်ပြီးတော့ तू ကဒီကို connect မလုပ်ချင်ဘူးဒီမှာပဲ तू စွစွပြစ်လေးတခါတည်းဟုတ်လားညီးတွားပြီးတော့အဲ့လိုခံယူအဲ့လိုလည်းရှိတယ်ကွာဟုတ်လားအဲ့တော့သွားမသားရနဲ့အဲ့ဒါနှလုံးရောဂါရတယ်ဟုတ်လားသွားမလုပ်နဲ့အဲ့လိုမျိုးနော်ဆိုတော့ဒီမှာကျွန်တော်တို့ဝิญဉ်လူပါဒီမှာဝิญဉ်ရှိတယ် we can connect ဒီကဇာတိလူတွေဒီကဇာတိခရစ်ယာန်တွေဘယ်လုံးမလုပ်လို့မရဘူးဒီကိစ္စဒီလားဒါပေမဲ့ကျွန်တော်တို့ကဝิญဉ်လူဖြစ်တဲ့အတွက်ဝิญဉ်တော်ကဒီမှာအစင်သိရှိတယ်ကျွန်တော်တို့အများအားသူကဗာလေနှစ်သိမ့်ဖို့ဟုတ်နော်ကျွန်တော်တို့ကဗာလေသူကဒီကျွန်တော်ဗာဆုတောင်းမှမသိချင်သူကဆုတောင်းပေးဖို့ဟုတ်နော်ကျွန်တော်တို့ရောမရှိတယ်မလားရောမရှိတယ်မှာနော်ဆိုတော့ဒီတစ်သက်လည်းဗာဆုတောင်းမှမသိဘူးသိတယ်မလားတခါတော့ကျွန်တော်လည်းရှိပါတယ်ဗာဆုတောင်းမှမသိတာဟုတ်လားညစ်နေတာဒါပေမဲ့အဲ့ဒီ connection ပြန်ယူလိုက် hallelujah ဟဲ့နော်ကျွန်တော်တို့ဘာတောင်းမှမသိတဲ့အချိန်မှာလေဝိညာဉ်တော်ကကျွန်တော်တို့ကူတောင်းပေးတယ် hallelujah so beautiful so beautiful ချစ်တော်ရဒါ life မှာတကယ်ဒါအထွတ်ထိပ်ပဲဟုတ်နော်အထွတ်ထိပ်ပဲဆိုတော့ပြောနေတာဒါကျွန်တော်တို့ intro ပဲရှိတာကွာ intro ပိုင်းလို့ဆိုတော့နောက်ပိုင်းကျွန်တော်တို့သရှင်တော်ဝိညာဉ်တော်ကဘာတွေလုပ်ပေးနေတယ်လဲဆိုတော့နော်ပို့ပြီးတော့ကျွန်တော်တို့ဆရာလည်းအများကြီးသင်ပေးမှရှိပါတယ်နော်မေးစရာရှိတာကဲတင်ကြဖို့တလောက်ပဲမေးစရာ connection ပြတ်နေသလား connection ရှိသလားအဲ့တော့ကိုဘယ်စစ်မှရှိလဲဖြတ်မှတ်သူဆိုတော့နားလေသဘောပေါက်လားခံစားနေရလားဟုတ်လား of course အနေချင်းလည်းရှိတာပဲနော်မစလမှုလည်းရှိတယ်ပေါ့ဟုတ်ပြီနော်ကြော်ပြောရတာအဲ့ဒီ experience ကိုကျွန်တော်လူချင်တာနော် experiencing God ဆိုတာအဲ့ဒါကိုပြောတာဘုရားသခင်အရှင်တော်ဝိညာဉ်ကိုကျွန်တော်တို့ဗာလေအတွေ့အကြုံယူတာသူနဲ့ဟုတ်လားအဲ့ဒီ life က so beautiful တကယ်လွတ်မြောက်နေတဲ့ life ဟုတ်လားလွတ်မြောက်နေတဲ့ life လောကမှာတော့ပြောင်းသက်လာပဲနော်ပြောင်းသက်လာပဲကိုက directly or indirect ကိုကျွန်တော်တို့ဒါလူတိုင်းရင်ဆိုင်နေရတာပဲဒါပေမဲ့လို့အဲ့ဒီအစ်စ်မှာဘုရားသခင်ကျွန်တော်တို့ဒါကြောင့်သန့်ရှင်းတော်ဝိညာဉ်ကိုသူကဆေလွတ်ထားတာဥပဇေဆရာဟုတ်နော် okay hallelujah ကဲအဲ့ဒါကျွန်တော်တို့အဆုံးသတ်မယ်နော်by the way လေကျွန်တော်နောက်တစ်ပတ်ကျွန်တော်မေ့နေတယ်ဒီစင်ကာပူမှာရှိတဲ့ကျွန်တော်တို့ global mission တခုရှိတယ်ကွာတဲ့အဲ့ဒီ15ရက်နောက်တစ်ပတ်လာမယ်စနေ15ရက်မှာကျွန်တော်က main speaker ကျွန်တော်တို့ online ပေါ့နော် Zoom နဲ့ပဲကျွန်တော်တို့အဲ့ဒါဗမာပြည်သူတို့ကဟို love မြန်မာ pray for မြန်မာစသဖြင့်နော်ပြီးတော့သူတို့ကဗမာပြည်အကြောင်းကိုတားသိချင်တယ်အဓိကဘာလို့ဆိုဗမာပြည်ကိုဘယ်လိုကူလို့ရမလဲနော်ငွေချင်းနဲ့ကူမှာတော့မဟုတ်ဘူးဒါဆူတောင်းပေးခြင်းနဲ့သူကကူချင်တာအဲ့တော့ဗမာပြည်ရဲ့အနေထားတွေပြီးတော့ကျွန်တော်တို့ဘာတွေလုပ်ပေးလို့ရမလဲနော်ကျွန်တော်တို့လည်းဆူတောင်းပေးပါအဲ့တော့ကျွန်တော်တို့ online မှာကျွန်တော်ကအဲ့မှာမိနစ်40အဲ့ဒါကိုဟိုကလောက်ပြောရမယ်နော်အဲ့တော့ဝင်ချင်းလို့ရှိနေကျွန်တော်ပေးလို့ဒါပေမဲ့အားလုံးကဒီမှာတက်ရမယ်လေနော်ဆိုတော့ဒီလာမဲ့ Saturday ကိုကျွန်တော်ဟို request ဆိုဆရာမျိုးသူနော်ဆရာတစ်ချိန်ဝေးပါအောင်နော်ဒီလာမဲ့ Saturday ဒီတန်ရှင်းတော့ဝင်ကျွန်တော်ဖော်ပြလို့ကွာနော်အဲ့လိုပြော okay ဆိုတော့လာမဲ့ဘာနေ့ကျ15ရက်နော်လာ next Saturday 15ရက်ကျွန်တော်မပါဝင်နိုင်ဘူးကျွန်တော်အိမ်မှာပဲအဲ့ဒါ Zoom ဝင်ရမယ်နော်အဲ့ဒါကြောင့်ကျွန်တော်တို့လည်းဆူတောင်းပေးသလိုဒီမှာပဲဆက်လက်ပြီးတော့ဒါပေါ်ဝင်ကြဖို့အားလုံးကိုတိုက်တွန်းနှိုးဆော်ပါလို့ဆိုတဲ့အကြောင်းဖော်ပြလို့နော်အရောက်စုကိုပြသခင်ကောင်းကြီးပေးပါစေ okay ကဲကျွန်တော်တို့လူရရှိတဲ့တစ်ပိုက်ဆိုနော်အားလုံးမတက်ရအောင်